ဆွာဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအထုတ်ဆဲခါ၌ယခုတရားအထုတ်ဆဲခါ၌မြတ်စွာဘုရားအားမြတ်စွာဘုရားနိဗ္ဗာန်ကိုရည်မှန်း၍နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးကိုယုံနာ၂ပါးကိုလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးယုံနာ၂ပါးလူဒန်းရတဲ့ကျိုးလူဒန်းရတဲ့ကျိုးမဲ့ညာမဲ့ညာဘောညာဘောညာနိဗ္ဗာန်ညာနိဗ္ဗာန်ညာနိဗ္ဗာန်တရားတော်မြတ်ကိုနိဗ္ဗာန်တရားတော်မြတ်ကိုရပါလို့ဤအရှင်ဘုရားရပါလို့ဤအရှင်ဘုရားသမထံဆရာဖြစ်သောသမထံဆရာဖြစ်သောအရှင်သူမြတ်ဘုရားအရှင်သူမြတ်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအားထုတ်ဆဲခါ၌ယခုတရားအားထုတ်ဆဲခါ၌ဘုရားတော်ဘုရားအားဘုရားတော်ဘုရားအားနိဗ္ဗာန်ကိုရည်မှန်း၍နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးကိုယုံနာ၂ပါးလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးယုံနာ၂ပါးလူဒန်းရတဲ့ကျိုးလူဒန်းရတဲ့ကျိုးဆရာတော်ဘုရား၏ဆရာတော်ဘုရား၏သီအပ်သောသီအပ်သောဓာတိယာဓာတိယာပရမတရားပရမတရားယုတ်တရားယုတ်တရားနန္တရားနန္တရားသစ္စာတရားတို့ကိုသစ္စာတရားတို့ဘုရားတပည့်တော်တို့အားဘုရားတပည့်တော်တို့အားသေသနာတော်မူပါရှင်ဘုရားသေသနာတော်မူပါရှင်ဘုရားဘုံ30တိဘုံ30တိကြည်သမျှသရဝါပေါင်းတို့ကိုကြည်သမျှသရဝါပေါင်းတို့ကိုဩမာနေ၉ခုတည်းဩမာနေ၉ခုတည်းရေမာနေ၁၀ခုတည်းရေမာနေ၁၀ခုတည်းကုံသတ္တဝါရေသတ္တဝါကုံသတ္တဝါရေသတ္တဝါသဘေသတ္တာသဘေသတ္တာသတ္တဝါအပေါင်းသတ္တဝါအပေါင်းစေကြဝလာတိုင်းစေကြဝလာတိုင်းသီလာပါကုံသီလာပါကုံဩမကြံရေမကြံဩမကြံအထက်ဘဝဲအောက်အဝေစီအထိအောက်အဝေစီ30ဘုံ30ဘုံကျင်လီကြအကုန်သောဝေနေယသတ္တဝါပေါင်းဝေနေယသတ္တဝါပေါင်းဇနုတ်တို့ဤဇနုတ်တို့ဤဒါနကုသောဒါနကုသောသီလကုသောသီလကုသောဘာဝနာကုသောဘာဝနာကုသောဒိဋ္ဌံပါရမီကုသောဒိဋ္ဌံပါရမီကုသောဇနုတ်တို့နဲ့ဇနုတ်တို့နဲ့ထတုထာမြထတုထာမြရကြရအောင်ရကြရအောင်အာလုံးအာလုံးရကြသမျှရကြသမျှအမြာအမြာအမြာလူတော်မူကြပါဘုရားအရိယာသူတော်ကောင်းများအရိယာသူတော်ကောင်းများပေးဝေသောပေးဝေသောအမြာကိုလည်းအမြာကိုလည်းအကျွန်ုပ်တို့ကအကျွန်ုပ်တို့ကဝမ်းမြောက်ဝမ်းသာနေဝမ်းမြောက်ဝမ်းသာနေသာဓုသာဓုသာဓုကဲဒီညတော့အခုထိုင်တဲ့ပုဂ္ဂိုလ်ကဥစဉ်ပုဂ္ဂိုလ်တွေဥစဉ်လူတွေပဲမှန်ပါဘူးနော်မှန်ပါဘူးဥစဉ်လူတွေတော့သေသေးချာချာပြရတော့မှာပဲဒီညတော့မှန်ပါဘူးအဲခမုံဆရာတော်ဘုရားကြီးရဲ့လူတွေတော့ပြေးကုန်ပြီမှန်ပါနော်အခုလူတွေကဥစဉ်လူတွေဥစဉ်လူတွေဆိုတော့အဲဥစဉ်နောက်လိုက်တဲ့ပုဂ္ဂိုလ်တွေတော့ခေါ်ရတော့မှာပဲမှန်ပါနော်ကဲဒီနေ့ညအပေါ်မှာအယုတ်ကြည်ကြည်အေးခန့်သေရင်နဲ့သေရောဟဲ့ဆိုပြီးတော့သရာစိတ်ကျင်ရတော့မှန်ပါဘုရားနော်အဲ့တော့ကဲမျက်စိမိတ်ဒိဋ္ဌိနဲ့တဏှာတဏှာအရင်သမ်းတယ်
ตมะปะทานဆိုတာအရင်ဆုံးအခုထိုင်လိုက်တဲ့အချိန်ကရှူတာကသူ့ဟာသူရှူနေအဲရှူတာမို့အတိမကန့်စိတ်နဲ့ခန္ဓာကိုယ်ကြီးကိုကြည့်ကနဥရှူမှာကဘာရှူမလဲတဲ့ရုပ်ကိုရှူမှာအတုပရုပ်ကိုရှူမှာနောက်ဝေဒနာပေါ်လာတဲ့အချိန်ခါကျတော့ဝေဒနာကိုဒိဋ္ဌိသမအတုပရုပ်ကိုရှူတာကတဏှာသဝေဒနာပေါ်လာတဲ့အချိန်ခါရှူမှာကဒိဋ္ဌိသဒိဋ္ဌိနဲ့တဏှာသမပဋ္ဌာန်တွဲပြီးတော့တခါတည်းကိုသတ်ကနဦးစိတ်ကလေးဟာမျက်စိမှိတ်ပြီးတော့ရှူတာကသူ့ဟာသူရှူနေပြီနှလုံးတွဲရမှာဘုရားလည်းဟောထားတယ်ပွားရမယ်မပွားဘဲမရဘူးဒါကြောင့်မို့လို့ပွားရမှာကဘာကိုပွားရမလဲတဲ့ရှူတာကသူ့ဟာသူရှူနေပွားရမှာကအတုပလက္ခဏာကိုပွားတော့တယ်ဒါကြောင့်ပွားပါများလာတော့ပေါ်လာတယ်စိတ်ထဲကထင်းလာလေကိုကပွားမှာကဘယ်ဟာလဲအတုပလက္ခဏာကိုပွားမှာအတုပလက္ခဏာဆိုတဲ့ဥစ္စာပွားရတယ်တစ်ခုပြီးတစ်ခုအစင်တစိုက်ပွားများရမယ်ဥစ္စာဘယ်ဟာလဲဩဓာကြီးကငါမြင်နေတဲ့ဥစ္စာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပါလားလက်လည်းမရှိကိုလည်းမရှိဖြူတယ်ချောတယ်လှတယ်လည်းမရှိပါလားအခုမြင်နေတဲ့ဥစ္စာကြီးဟာရုပ်တုံးရုပ်ခဲကြီးဟာအတုပတရားကြီးပါလားဒီပေါ်ဥသိနေတာကဝေဒနာတွေပဲဝေဒနာတွေကဘာလဲကြိုင်လို့လည်းမရဘူးဒီဝေဒနာတွေကဝေဒနာတွေကတင်တာတွေတောင်းတာတွေထုံတာတွေကျင်တာတွေအောင့်တာတွေကြိုက်တာတွေပူတာတွေအေးတာတွေလှုပ်တာတွေရွာတာတွေဒါတွေကဝေဒနာလို့ခေါ်အဲဒီဝေဒနာတွေဥဖြစ်ပေါ်လာတဲ့အချိန်ခါကျတော့ပညာကလိုက်ပြီးဘယ်လိုပြီးလဲတဲ့ပူတယ်ကြိုက်တယ်ထုံတယ်ကျင်တယ်လို့ပညာကပြီးတယ်ဝေဒနာဖြစ်လာမှတင်ညာကပေးအခုမြင်နေတာကတော့ယူပက်ခန္ဓာကြီးဒါကြီးကဘာမှအနှစ်သာရမရှိဘူးအတုပတရားကြီးဒီပေါ်ဥသိနေတာကဝေဒနာတွေအဲ့ဒီဝေဒနာတွေဖြစ်လာပြီဆိုလို့ရှိရင်တင်ညာကပေးတယ်တင်းနေတောင်းနေထုံနေကျင်းနေအောင်းနေပူနေဤနေလှုပ်နေရွာအဲ့ဒီတင်ညာခန္ဓာကတင်ညာပေးတယ်ဖြစ်ပေါ်လာတာကဝေဒနာကဝေဒနဲ့ခန္ဓာဝေဒနဲ့ခန္ဓာဖြစ်လာမှတင်ညာကနေပြီးပူနေကြိုက်တယ်ထုံနေလို့တင်ညာကပေးပညာပြီးမှဆွဲလန်းခြင်းဥပါဒံခန္ဓာ၅ပါးဖြစ်ကြတယ်။မခံစားခြင်းနဲ့စိတ်၊ကပ်ရှိတဲ့ຢာကစိတ်။ຢာကနဲ့ဒေါသဖြစ်၊မောဟဖြစ်ဒီဝေဒနာပေါ်မှာ။ဒါကြောင့်မလို့ဒီအပေါ်မှာဥသိနေတာကဝေဒနာ၊ပညာ၊သင်္ခါရ၊ဝိညာဏ။နာခန္ဓာ၄ပါးဥသိနေ။ရုပ်တုံးရုပ်ခဲကြီးပေါ်မှာအတုပရုပ်ကြီးပေါ်ဥသိနေတာကဝေဒနာ၊ပညာ၊သင်္ခါရ၊ဝိညာဏ။နာခန္ဓာ၄ပါးဥသိနေ။ဥသိနေတော့အဲ့ဒီနံခန္ဓာလေးပါးကိုဖယ်ချလိုက်ရှုမှာပါလဲတဏှာတက်စိတ်နဲ့ကြည့်စိတ်နဲ့ကြည့်ပါများလားတို့မြင်လာလိမ့်ဩဓာကြီးကရုပ်တုံးရုပ်ခဲကြီးအတုပတရားကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါသူလည်းမရှိဖြူလူလည်းမရှိလှသူလှတာလည်းမဟုတ်လက်လည်းမရှိကိုယ်လည်းမရှိခေါင်းလည်းမရှိခြေထောက်လည်းမရှိရှိတာကပါလဲအတုပတရားဓာကြီးကအတုပကြီးပါလားဓာကြီးကပုတ်ရမယ်တရားကြီးပါလားပေါ့ရမယ်တရားကြီးပါလား၊ကြွရမယ်တရားကြီးပါလား၊အသာရီကြွရမယ်တရားကြီးပါလား၊ဗိုက်ကြီးဖောင်းရမယ်တရားကြီးပါလား၊နှာခေါင်းနဲ့ပါးစပ်ထဲကကွေးဒီယိုကျရမယ်တရားကြီးပါလား၊ကွေးဒီယိုကျလာပြီဆိုရင်လောက်ကျင်းရင်နာရမှာပါလား၊ရင်နာရပြီဆိုရင်ရင်ကြီးဥရတော့မှာပါလား၊ရင်ကြီးဥပြီဆိုရင်လောက်စားတော့မှာပါလား။အဲ့ဒီလိုနှလုံးသွင်းပါ။ဩဒီခန္ဓာကြီးဒီခန္ဓာကြီးဟာအတုပါတရားကြီးပဲ။မိမပဲယောက်ျားပဲဆိုတော့မရှိတဲ့တရားပညာတရားရှိတဲ့တရားကအတုပါတရားပါလားနှလုံးသွင်းပါစိတ်နဲ့ပြုတ်ရှူတာတော့သူရှူနေနဲသေးသေးချာချာတရားဓမ္မများအခုကလူကြီးချုံယူနေတာပဲအဲသေးသေးချာချာကိုနှလုံးသွင်းပါအဲတခါတည်းကိုတရားဓမ္မတွေတခါတည်းကိုတထိုင်နေနဲ့နိဗ္ဗာန်ကိုဝင်အောင်လို့ပို့ပဲအဲ့တော့အခုထိုင်တဲ့ပုံကိုယ်တွေကတော့ဥပဇင်းရဲ့ပရိသတ်တွေပဲအဲ့ဒါလူကြီးချုံနေပဲအဲလူရေကျွန်နေလူရေကျွန်ဖြစ်အောင်ကိုတိုးစားနှလုံးသွင်းပါအဲ့တော့ခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်မျက်စိနဲ့မကြည့်နဲ့အဲစိတ်နဲ့ကြည့်ခိုင်းနေဆိုတော့ဘယ်လိုသဘောယုံနဲ့သဘောနာကြည့်သဘောယုံသဘောနာဆိုတော့ဒကမာများကိုယ်အိမ်ကိုအခုနေစိတ်ကလေးနဲ့လှမ်းကြည့်လိုက်တော့ကိုယ်အိမ်ကိုသဘောတရားကြီးမြင်နေတယ်လို့ကိုယ်ခန္ဓာကိုယ်ကြီးမျက်စိနဲ့ဖွင့်ပြီးတော့မြင်တယ်လို့စိတ်နဲ့ကိုယ်ခန္ဓာကိုကြည့်လိုက်ပါကို
โอ้ขันธ์กูជីไล่ดีဆိုလို့ရှင်သဘောတရားอณีอถาကြီးกูတွေ့နေတာပဲကိုယုတ်ကိုခန္ဓာကြီးဟာอณีอถาဟာဝနေသလားပိန်သလားရှည်သလားတူသလားဆိုတဲ့ဥစ္စာကိုကိုခန္ဓာကိုอณีอถาကိုစိတ်แท้ကမြင်နေတာပဲအဲ့တော့မျက်စိမှိတ်ပြီးတော့ကိုခန္ဓာကိုစိတ်ကလေးနဲ့ជីပြီးတော့နှလုံးသွင်းလိုက်ပါပွားများလိုက်ပါဘာကိုပွားများတာလဲအတုပလက္ခဏာကိုပွားများတာတဏှာတတ်မယ်တဏှာဘယ်မှာရှိဒီအတုပရုပ်ကြီးပေါ်မှာအသင်းရုပ်ကြီးပေါ်မှာတဏှာဆိုတာရှိအဲ့ဒီတဏှာသေအောင်ကိုသတ်မှာအဲတဏှာသတ်တာကဘာကိုသတ်မလဲအတုပလက္ခဏာနှလုံးသွင်းမှာဩဒါကြီးပုံရမယ်တရားကြီးပဲပွားရမယ်တရားကြီးပါလားအယိုးကြရမယ်တရားကြီးပဲလောက်စားရမယ်တရားကြီးမြေကြီးဩဇာဖြစ်ရမယ်တရားကြီးပဲငါလည်းမရှိသူလည်းမရှိလက်လည်းမရှိကိုယ်လည်းမရှိမြင်းနေတာရုပ်တုံးရုပ်ခဲကြီးဟာပုတ်ပွပြီးအေးပျော်ကြပြီးတော့အယိုးစုကြီးကြားရမှာပါလားဒီလိုနှလုံးသွင်းလိုက်ပါစိတ်နဲ့နှလုံးသွင်းပါစိတ်နဲ့ကြည့်ပါစိတ်နဲ့ကြည့်ရင်မြင်လာပါလိမ့်သွင်းပါများလာတော့စိတ်แท้ကဘယ်လိုဖြစ်လာလဲကိုယ်ခန္ဓာကိုယ်ကြီးကိုသွင်းပါများလာတော့သမာဓိဖြစ်လာစိတ်ကလေးကဘယ်ပေါ်မှာတည်လာလဲအတုပစိတ်ဖြစ်လာအတုပစိတ်ဖြစ်လာပြီကိုယ်ခန္ဓာကိုယ်ကြီးကိုဘယ်လိုဖြစ်လာလဲအတုပကြီးထင်လာတယ်ပုတ်တယ်လို့ထင်လာတယ်အယိုးစုကြီးရဲ့လို့ထင်လာတယ်အဲလောက်တည်စားနေတယ်လို့ထင်လာတယ်စိတ်သေးကထင်လာပြီဆိုမြင်တော့မယ်အထင်ညာကအမြင်ညာကူးတော့မယ်အဲခန္ဓာကိုယ်ကြီးဟာအဲ့ဒီလိုနှလုံးသွင်းပါများလာတော့သဘောကထင်လာတယ်စိတ်သေးကသဘောကြီးထင်လာတယ်ဘယ်သဘောလဲတဲ့အတုပအပုတ်ကြီးထိုင်နေတယ်လို့ထင်လာတယ်ထင်လာလိမ့်အပေါ်အကြီးထိုင်နေတယ်လို့ထင်လာလိမ့်အဲသွေးပုတ်တွေပြီပုတ်တွေယိုကျနေတယ်လို့ထင်လာလိမ့်ခန္ဓာကိုယ်ကြီးအသားတွေကွက်နေတယ်လို့ထင်လာလိမ့်မျက်ခွက်ကြီးကဖောင်ကားလာတယ်လို့ထင်လာလိမ့်ရှားကြီးထွက်လာတယ်လို့ထင်လာလိမ့်ထင်လာပြီဆိုမြင်တော့မယ်အဲအတုပစိတ်ဖြစ်လာပြီအတုပစိတ်ဖြစ်လာပြီဆိုတော့ဓပြိုင်နဲ့တည်းမျက်စိဖွင့်ကြည့်တယ်လို့စိတ်ကမြင်လာလိမ့်မယ်ခန္ဓာကိုယ်ကြီးထဲရက်ဆန်ကားရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးတော့လည်းမြင်းမြင်းမြင်းလာမယ်အဲမကြောက်နဲ့တော့အဲ့ဒါတဏှာသတ်တဲ့တရားကြီးနိဗ္ဗာန်ကိုသွားမဲ့တရားကြီးကိလေသာသေတဲ့တရားကြီးနဲ့မကြောက်နဲ့တော့အဲမြင်းလာလိမ့်မယ်ကိုခန္ဓာကိုယ်ကြီးထဲရက်ဆန်ကားရက်ထားတဲ့မသားကြီးလိုမြင်းလာမယ်မပြောက်စီနဲ့နှလုံးသွင်းပြီးတော့ကြည့်ပြီးတော့သူ့သဘောကိုအဲအယွန်းစုကြီးမြင်းမြင်းမြင်းလာမယ်အတိတ်ကာလတုန်းကအယွန်းစုကြီးရှုလာတဲ့ပုဂ္ဂိုလ်အယွန်းစုကြီးမြင်းလာမယ်အတိတ်ကာလတုန်းကလက်လက်ဆတ်ဆတ်ရှုလာတဲ့ပုဂ္ဂိုလ်သေကားသာရှုလာတဲ့ပုဂ္ဂိုလ်သေကားသာသဘောကြီးကိုအပြင်ဗဟိတမြင်မြင်မြင်လာမယ်ကိုယ်ခန္ဓာကိုမြင်မြင်မြင်မယ်လက်လက်ဆတ်ဆတ်ပေတဲ့ပုဂ္ဂိုလ်အတုပတရားကြီး3ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်3ရက်လောက်အတုပပေါ်လာမယ်4ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်4ရက်လောက်အတုပပေါ်လာမယ်5ရက်ရှုထားတဲ့ပုဂ္ဂိုလ်5ရက်အတုပပေါ်လာမယ်6ရက်အတုပါရှုထားတဲ့ပုဂ္ဂိုလ်အတိတ်ကရှုထားတဲ့ပုဂ္ဂိုလ်6ရက်အတုပါပေါ်လာမယ်9ရက်အတုပါအတိတ်ကရှုလာရင်9ရက်အတုပါပေါ်လာမယ်အတိတ်ကလာတော့က8ရက်အတုပါရှုလာတဲ့ပုဂ္ဂိုလ်အခုပြစ္ဆုတ်ပန်ကာလ8ရက်အတုပါပေါ်မယ်အတိတ်ကလာတော့က9ရက်အတုပါရှုလာတဲ့ပုဂ္ဂိုလ်9ရက်အတုပါပေါ်မယ်အတိတ်ကလာတော့က10ရက်အတုပါရှုလာတဲ့ပုဂ္ဂိုလ်10ရက်အတုပါပေါ်မယ်အဲ့ဒီတော့ကိုယ်ခန္ဓာကိုယ်ကြီးသုံးရအတုပါကြဖောင်းကားနေတာတွေ့မယ်အသားတွေကွက်နေတာတွေ့မယ်နီးနေတာတွေ့မယ်ညိုနေတာတွေ့မယ်လေးရအတုပါကြတော့ဗိုက်ကြီးတွေဖောင်းနေတဲ့သဘောတရားတွေတွေ့လိမ့်မယ်ရှားကြီးတွေထွက်နေတာတွေ့လိမ့်မယ်သွေးပုတ်တွေယိုကျနေတာတွေ့လိမ့်မယ်တွေ့လာပြီဆိုလို့ရှိရင်ကိုဤအမွေပဲဗရမယာကြီးပဲနိဗ္ဗာန်သွားမယ်တဏှာသတ်တဲ့တရားကြီးတဏှာသတ်တဲ့တရားပေးနေပြီခုအဲဒီလောက်သမာဓိရှိနေပြီ၄၅၆ရက်ရှိနေပြီတဏှာသတ်တဲ့တရားပေးပြီအဲ့တော့မြင်အောင်နှလုံးသွင်းတော့အတုပါကိုဟဲ့မြင်လာလိမ့်မယ်စိတ်နဲ့ရှိရှူတာသူ့ဟာသူရှူနေဟဲ့ရှူတာလေးကသူ့ဟာသူရှူစိတ်နဲ့ရှူမြင်အောင်ကြည့်ဘာမှမဆင်ញင်နဲ့ဘာမှမတွေးတော့နဲ့ကိုနှလုံးသွင်းရမယ်ဥစ္စာကိုနှလုံးသွင်းခန္ဓာကိုယ်ကြီးကိုအတုပါနှလုံးသွင်းတာပေါ်ရမှာပါလားပွာရမှာပါလားအယိုးကြရမှာပါလားမြင်လာပြီဆိုလို့ရှိရဲ့ခန္ဓာကိုယ်ကြီးကိုအပုံကြီးမြင်လာပြီအယုစုကြီးမြင်လာပြီဆိုအဲ့ဒီတိုင်းနေတဲ့အထက်ကိုလိုက်ပြီးတော့စိတ်နဲ့ကြည့်တော့သုံးသပ်ကြည့်တော့သုံးသပ်ကြည့်တဲ့ဉာဏ်လာပေါ်လာလိမ့်မယ်
ကိုခန္ဓာကိုအပုတ်ကြီးပေါ်ရင်ဘေးကထိုင်နေတဲ့ပုဂ္ဂိုလ်တွေလည်းအပုတ်တွေထိုင်နေတာတွေ့လိမ့်မယ်ကိုခန္ဓာကိုအယုစုကြီးပေါ်နေရင်ဘေးကထိုင်နေတဲ့ပုဂ္ဂိုလ်အယုစုကြီးပေါ်နေလိမ့်မယ်တွေ့နေလိမ့်မယ်ကိုခန္ဓာကိုယဉ်ကြီးနှလုံးကြီး꿰နေလို့ရှိရင်ဥရီအသေးတွေမြင်နေလို့ရှိရင်ဘေးကပုဂ္ဂိုလ်တွေအသေးတွေဥရီလည်းကိုကမြင်ရလိမ့်မယ်ဒါအတုပတရားအဲ့ဒါတဏ္ဍတ္တတရားအဲ့ဒီတော့ခန္ဓာကိုယ်ကြီးကိုအတုပတရားပွားများအထုတ်ပုတ်ရမယ်တရားပွားရမယ်တရားအယုကြာရမယ်တရားကြီးပါလားမိမ့်ပါလည်းမဟုတ်ယောက်ျားလည်းမဟုတ်ချော်တယ်လည်းမရှိလှတယ်လည်းမရှိဝါတယ်လည်းမရှိပိန်တယ်လည်းမရှိဖောင်းတယ်လည်းမရှိပူသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောင့်သူလည်းမရှိမြင်းနေတဲ့တရားကြီးအတုပါတရားကြီးပါလားပျက်စီးယွယွရမယ်တရားကြီးပါလားလုံးလက်ပန်တော့ကမှအဖို့တာမာသေးလားလက်ပံတော့ကမှဆင်းထင်းနေဆိုင်ရသေးတယ်မိจิตဆံလုတ်ပြီး300သေးတယ်ခုံပနာခုတ်ပြီးတော့300သေးတယ်ဒီအတုပါတရားကြီးအခုရှိနေသေးလို့ဝေရဏရဲ့သင်ညာသင်္ခါရဝိညာဏနံခန္ဓာ၄ပါးရှိနေသေးလို့နံခန္ဓာ၄ပါးနဲ့တွဲနေသေးလို့နံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်300လောက်ကြာပြီဆိုရင်ဗိုက်ကြီးတွေကဖောင်းတွေးနေပြည်တွေတွေးပုတ်ပြည်ပုတ်တွေကယူကြလာပြီဆိုရင်ခေါင်းနဲ့ထဲ့တော့မယ်ဘလူးမှလည်းမကြည့်ချင်တော့ဘူးအဲအတုပါကြီးသူများအိမ်ကြီးပေတော့ပုတ်ပွားလာတဲ့အချိန်ခါမှာငါးပြားနဲ့ဝယ်ပါဆိုလို့လေဒီခန္ဓာကြီးဘလူးမှဝယ်မဲ့လူမရှိဆယ်ပြားနဲ့လည်းဝယ်မဲ့လူမရှိဓမ္မပေးလို့လည်းဓမ္မပေးပါတော့ဒီခန္ဓာကြီးဝယ်ပါဆိုလို့ဘလူးမှလည်းမဝယ်ဘူးဒီခန္ဓာကိုအတုပတရားကြီးကိုသူများအိမ်တင်ဖို့တော့ဝေးပါသေးအနှစ်သာရမရှိတဲ့အတုပငါကောင်သူကောင်ချောတယ်လှတယ်လို့ထင်နေတဲ့အတုပအယိုးကြရမယ်အတုပပုတ်ရမယ်အတုပယင်းနေနားပြီးတော့လောက်စားရမယ်အတုပရှားကြီးထွက်ရမယ်အတုပရင်တရောင်ရောင်ကြားရမယ်အတုပအဲ့ဒီလိုနှလုံးသွင်းလိုက်ပါအဲ့ဒီလိုသွင်းလိုက်ပြီဆိုလို့ရှိရင်ကိုယ်စိတ်ထဲကစိတ်ထဲကနေပြီးကိုယ်ခန္ဓာကိုယ်ကြီးထင်းလာလိမ့်မယ်အတုပကြီးထင်းလာတာတွေ့လိမ့်မယ်ကိုယ်ခန္ဓာကိုယ်ကြီးအတုပကြီးနေတယ်ထပြန်တော့လဲအတုပကြီးထနေတယ်လို့ထင်လိမ့်မယ်အတုပကြီးသွားနေတယ်လို့ထင်လိမ့်မယ်အတုပကြီးလှမ်းနေတယ်လို့ထင်လိမ့်မယ်အတုပကြီးချနေတယ်အတုပကြီးထိနေတယ်အတုပကြီးစားနေတယ်အတုပါကြီးထင်းနေပြီအတုပါနမိတ်ထင်းလာပြီနှလုံးသွင်းပါအဲအတုပါကိုစိတ်နဲ့ကြည့်ကိုခန္ဓာကိုယ်ကိုကြည့်ပေါ်လာအတုပါနမိတ်ပေါ်လာလိမ့်ပေါ်လာရင်မပြောက်စီနဲ့မိအောင်ဖမ်းတော့ဗရမညာကြီးပြေတံတဲ့ဗရမညာကြီးနဲ့တဏှာသတ်တဲ့တရားကြီးဖရာဟောထားတယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတုပါလက္ခဏာသောတာပန်သရံသောတာပန်ကအနိစ္စဒုက္ခအနတ္တအဲ့ဒီလက္ခဏာ၃ပါးပယ်လိုက်တာပြည့်ညအတုပါကသရာဂာနုအနာဂာနုအရတမတုရတာတဏှာသေးမှနိဗ္ဗာန်ရရမယ်တဏှာဘယ်မှာရှိလဲခန္ဓာကိုယ်အတုပါအသင်းယုံကြည်ပေါ်မှာတဏှာရှိလိမ့်မယ်ငါလက်ဖယ်ငါချီပဲငါကိုယ်ပဲငါကောင်းမဲ့ငါချော်တယ်ငါလှတယ်ငါမိမ့်ပါပဲငါယောက်ျားပဲဆိုတာဒီပေါ်မှာတဏှာရှိလာလိမ့်မယ်ကိုခန္ဓာကိုနှလုံးမသက်သာဘူးမကြည့်ချင်တော့ဘူးနှလုံးလည်းမသက်သာတော့သူများခန္ဓာကိုလည်းမကြည့်ချင်တော့ဘူးဘာကြောင့်လဲတဲ့ရုပ်ပြည့်ကြီးမြင်ပြီတဏှာသတ်ပြီအဲ့ဒါကြောင့်မလို့ယောဂီတွေနှလုံးချက်ချက်သွဲမှာဝေဒနာမဖြစ်ခင်ကိုအတုပလက္ခဏာကိုနှလုံးသွဲမှာပုံရမယ်တရားပွားရမယ်တရားအယုကြရမယ်တရားဆရာကြီးထွက်ရမယ်တရားလောက်စားရမယ်တရားညီကြီးဩဇာဖြေရမယ်တရားခေါင်းနဲ့ထည့်ရမယ်တရားသုံးရက်လေးရက်ဆိုရင်ဒီအတုပတရားကြီးဖောင်းကားပြီးတော့ကြက်စီရတော့မယ်ဥရီပုတ်တော့မယ်အသည်အသည်တွေပုတ်တော့မယ်မျက်ခွက်ကြီးတွေကလည်းဖောင်းကားလာလိမ့်မယ်မျက်စီကြီးတွေကလည်းယိုကျလာတော့မယ်ဒါကြီးဟာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်မိမကောင်ယောက်ျားကောင်ဆိုတာမရှိတဲ့တရားပညာတရားကိလေသာမာနဲ့ကြည့်ပြီးတော့မြင်တဲ့တရားအဲ့ဒီတော့ခန္ဓာကို
กิเลสมันเนี่ยไม่จริงเว้ยเนี่ยขันธ์กูญาณเนี่ยจีไล่จ่ารอญาณเนี่ยနှလုံးတွင်လိုက်ကြတော့อ๋อปู่ยามเตียปั่วยามเตียอายุจายามเตียอเนตตายามไม่ရှိเตียหลောက်ซ้ายามเตียบามาอเนตตายามไม่ရှိเตียจีบาล่ะลูกနှလုံးแท้ๆတွင်လိုက်တော့กูขันธ์กูมโนดวาระก็ใสอเมียนๆล่ะเลยมั้ยปุ๊กทาจีปอล่ะเลยมั้ยปั่วราจีဖြစ်ปอล่ะเลยมั้ยเสยะ15ရက်ท้าတဲ့มตาจีโนปอล่ะเลยมั้ยอายุสูงจีปอจีนปอล่ะเลยมั้ยปอล่ะไปဆိုရင်มาเปี่ยวซีเนတော့ไอ้ဒီဥစ္စာကိုသဘောကိုကြည့်လိုက်သဘောကိုကြည့်သဘောကြည့်ပြီးဆိုเปี่ยวหน่อยมั้ยသူอาตุบาจีอ่ะเปี่ยวมาตัวจาปุ๊กล้าไล่ตัวจาปั่วล้าไล่ตัวจาอายุจีဖြစ်ซวาไล่ตัวรจาหลอกติซาหนีไล่พญาก็ฮอดได้ดิขันธ์นี้อ่ะโป้မျိုး80ซ้าเลยขันธ์โกนี้อ่ะโป้กองนี่ซ้านี่ล่ะတွေ့ดิอัจฉะเสียไม่ใช่หรอกยีမျိုးยีไซแคจีซูป่วยนี่ล่ะเมียเลยมั้ยตีซอฎัตติลောင်ပြီးတော့ขันธ์โกนี้มีบ้าเมียลွတ်ไล่ตะโลแม่ฉောက်ပြီးတော့มีดิลောင်จวนนี่ล่ะเลยတွေ့เลยมั้ยยีမျိုးยีไซแคจีซูป่วยนี่ล่ะเลยสีเจนโอจีเมียมีเพียงไต่ไล่ตะโลขันธ์โกนี้ผิดๆๆๆๆๆซูป่วยนี่ล่ะเลยတွေ့เลยมั้ยแม่ฉောက်ပြီးတော့မိတွေလောင်ကျွားနေတာလည်းတွေ့လိမ့်မယ်။ဆယ်ရက်15ရက်ထားတဲ့မသားကြီးလိုဂပရိနားတဲ့ကကြားရလိမ့်မယ်ဖြီးဆိုပွားပြီးတော့တခါတဲ့ဖောင်းကားပြီးတော့သွေးပုတ်တင်ပြီးပုတ်တင်ရိုးကျပြီးတော့တခါတဲ့မကြည့်ဝဲမနာသားကြီးဆယ်ရက်15ရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးတော့မြင်နေလိမ့်မယ်။အယိုးစုကြီးလည်းမြင်လိမ့်မယ်။အဲရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတာမြင်တာကဝါရော့တတ်သဘောဆယ်ရက်15ရက်ထားပြီးဆယ်ရက်15ရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးတော့လေဘင်းကြီးတပြိုးကြီးမျက်ခွက်ကြီးကလည်းသဘောလောက်ကြီးနဲ့ရှားကြီးတွေထွက်နေတာကအာဘောဓာတ်ဤသဘောမဲချောက်ပြီးတော့တေဇောဓာတ်တွေလောက်ပြီးတော့မိဘများလွတ်လိုက်တယ်လို့ခန္ဓာကိုယ်ကြီးလောင်ကျွမ်းနေတဲ့သဘောမြင်လာရင်တေဇောဓာတ်ဤသဘောအယိုးစုကြီးမြင်နေရင်ပထဝီဓာတ်ဤသဘောမာဓာတ်ဤသဘောဖောင်းကားပြီးတော့ပုတ်ပွားပြီးသွေးပုတ်ယိုကျနေတာအာဘောဓာတ်ဤသဘောရေမြုပ်ရေဆိုင်ခဲကြီးဆူပွက်နေပြီးတော့ခြေကျဲအိုးကြီးများဆူပွက်နေတယ်လို့မြင်နေရပြီဆိုရင်ဝါရောဓာတ်ဤသဘောပိုးလောက်တီတဖြစ်ဖြစ်ခန္ဓာကိုယ်ကြီးလှုပ်လှုပ်ရွရွနဲ့တကိုယ်လုံးပိုးလောက်တီစားနေတာမြင်ရလို့ရှိရင်ဝါရောဓာတ်ဤသဘောမဲချောက်ပြီးတော့မိဒီလောင်ကျွမ်းပြီးတော့မိဘများလွတ်လိုက်တယ်လို့လောင်ကျွမ်းပြီးတော့နေတာမြင်ရရင်တေဇောဓာတ်ဤသဘောအဲ့ဒီလိုခန္ဓာကိုယ်ကြီးပထဝီဓာတ်ဤသဘောတရားတွေလည်းမြင်လိမ့်မယ်အာဘောဓာတ်ဤသဘောတရားတွေလည်းအမြင်ဓာတ်တွေတွေ့ကြလိမ့်မယ်အဲ့ဒီလိုမြင်ပြီးဆိုအတုပသဘောတရားဓာတ်လည်းမြင်ပြီးအတုပသဘောတရားတွေလည်းမြင်ပြီးအဲ့ဒီတော့မှမြင်တဲ့အပေါ်မှာအမြင်စင်ကြယ်ပြီးအမြင်စင်ကြယ်တော့စိတ်ကလေးစင်ကြယ်လာလိမ့်မယ်အမြင်မှမစင်ကြယ်ပဲလက်ကိုမြင်နေရင်အမြင်မစင်ကြယ်ဖြူတာကိုမြင်လို့ရှိရင်အမြင်မစင်ကြမိမကိုမြင်လို့ရှိရင်အမြင်မစင်ကြယောက်ျားကိုမြင်လို့ရှိရင်အမြင်မစင်ကြအတုပါတရားကိုစိတ်ထဲမနှောဒွာရကမြင်လိုက်ပြီဆိုရင်အမြင်စင်ကြတော့စိတ်ကလေးစင်ကြလာလိမ့်မယ်အမြင်စင်ကြမှစိတ်စင်ကြနိုင်တယ်အမြင်မှမိမမြင်ယောက်ျားမြင်ခွေမြင်လက်မြင်ချောတာမြင်လှတာမြင်ဆိုရင်ကိလေသာအမြင်မှန်ထောင်ကြည့်တဲ့ပညာအမြင်ပညာအသိအဲ့ဒါကကိလေသာအမြင်အတုပါတရားကြီးမြင်ပြီဆိုလို့ရှိရင်ညာအမြင်ပညာအမြင်အမြင်နှမျိုးကံမြင်ညာမြင်ရုပ်ပေါ်မှာလဲနှလုံးသွင်းလိုက်ပါဒါကအတုပါရှင်နေနှလုံးသွင်းတခါတဲ့ဓမ္မစီကြီးကိုတခါတဲ့နှလုံးသွင်းအတုပါနှလုံးသွင်းနိုင်လို့ဝေဒနာဖြစ်လာတယ်တဲ့ဝေဒနာဖြစ်လာလို့ခန္ဓာရင်ရှိလို့ရှင်အတုပဆက်ပြီးနှလုံးသွင်းနေ။ဝေဒနာပေါ်လဲအတုပသွင်းခန္ဓာရင်ရှိရင်။ဩဝေဒနာဖြစ်လဲဒါလဲအတုပပဲ။အဲဘာပဲပေါ်ပေါ်အတုပကြီးနှလုံးသွင်း။ဒါအတုပတရားတဏ္ဍသတ္တရားပေးတာ။စိတ်နဲ့ကြည့်တော့ဒကာကြီးတွေဒကာကြီးတို့ဒီမှာဒီတဘောရတဲ့နိဗ္ဗာန်ကူအောင်လို့လာပြီးတော့ကော်မှုကဒီရဲ့ကိုညာကိုတွန်တီးဒီတဘောရတဲ့နိဗ္ဗာန်လာပြီးတော့ရောက်အောင်လို့လာပြီးတော့ကဲတင်ပြတာပဲမသိလို့ကြော်သွားသိလို့ဖော်စားပဲအဲ့ဒါဒဂရမတွေကလည်းသရဝရိယတတိသမာဓိပညာဘုံငါးပါးလက်ကင်ချပြီးငါဆရာခိုင်းနေလို့မယ်ဦးဇင်းတို့ကဒီမဲ့အပင်မန်းလာပြီးတော့ခံပြပါလေသားနဲ့ဒဂရကမတို့ကဒဂရကမများကနေပြီးတော့
ทำไมคูวีดาลีกูซาอยู่มามาซาบูโซโลเชนเลยด่าเราไม่ได้ไหนวะไอ้รอแต่การมาดีกูอเปรีมาล้อเอาลูกยีซาดนาจีกูยักษ์ตัวพยานนับไปส่งซาดนากูเอ้ยตัวดาบันยีดีพี่เอาสระกันยีดีพี่เอาอันนากันยีดีพี่เอายะฮันดายีดีพี่เอายะฮันดามายีดีพี่เอาแต่ก็ปัญญาลูกเปล่าเอ้ยยะฮันดามายีดีพี่ไปโซโลเชนกิเลสตนาเสวีกิเลสฉกกุมีตะกายีดีก็แลกิเลสฉกเยยะหันดาเวตะกมายีดีก็แลกิเลสตนาฉกกว่าบีโซยยะหันดามาเวยะหันดาโซราปัญญาပြောละกิเลสตนาเสยยะหันดาเวไอ้တော့ตนาเสยเอาลูกไปดาชูดานี่ก็ตัวตัวชูตัวไอ้นี่တော့ฮะดาก็อตุวะเตยาโกตนาอยินตะไล่ตาကြာကြာထိုင်မှမြလာတဲ့အချိန်ခါကျတော့ဝေဒနာကြီးပေါ်လာတယ်ဝေဒနာကြီးပေါ်လာတဲ့အချိန်ခါကျတော့ဒိဋ္ဌိစတော့မယ်ဘယ်လိုဒိဋ္ဌိစမလဲတင်းနာကြီးပေါ်လာမယ်ကြောင်းနာကြီးပေါ်လာမယ်ထုံနာကြီးပေါ်လာမယ်အောင့်နာကြီးပေါ်လာမယ်ကြိုက်ထားကြီးပေါ်လာမယ်ကြက်ထားကြီးပေါ်လာမယ်ပူရာကြီးပေါ်လာမယ်အေးရာကြီးပေါ်လာမယ်လှုပ်ထားကြီးပေါ်လာမယ်ရတာကြီးပေါ်လာမယ်အဲ့ဒါကြီးမပြင်းပြစ်လိုက်ပါနဲ့သဘောကိုဆောက်အောင်လိုက်ရလိမ့်မယ်တင်နာဒီပေါ်လာလို့ရှင်တင်းတယ်လို့မသိလိုက်ကြနဲ့တောက်နာဒီပေါ်လာရင်တောက်တယ်လို့မသိလိုက်ကြနဲ့ထုံနာဒီပေါ်လာလို့ရှင်ထုံတယ်လို့မသိလိုက်ကြနဲ့ဘယ်လိုသိရမှာလဲတင်နာပေါ်လာလို့ရှင်တင်းတယ်လို့မသိနဲ့အော်ဝေဒနာပါလားသိလိုက်ဝေဒနာပါလားတောက်နာပေါ်လာရင်တောက်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြထုံနာပေါ်လာလို့ရှင်ထုံတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြကြိုက်လာတာပေါ်ရင်ကြိုက်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြကျင်နာပေါ်လာရင်ကျင်တယ်လို့မသိလိုက်ကြနဲ့ကျင်နာလည်းဝေဒနာသာသိလိုက်ကြအောင့်လာတာပေါ်လာရင်အောင့်တယ်လို့မသိလိုက်ကြနဲ့အောင့်နာလည်းဝေဒနာကိုသိလိုက်ကြဒိဋ္ဌိစတာအဲ့ဒါဝေဒနာပေါ်ဒိဋ္ဌိစလိုက်တာအဲ့တော့ဒကာဒကမပြစိတ်တွေလာပြင်ပေးတာအဲထိုင်တဲ့သဘောအတိုင်းသာရှုပြဉ္ညာတမှန်မေးတယ်အဲဝေဒနာတစ်ခုပေါ်လာပြီတဲ့ပူတာပေါ်လာရင်ပူတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြအေးတာပေါ်လာရင်တကောလုံးရေခဲတုံးကြီးလို့အေးလာလို့ရှိရင်လည်းအေးတယ်လို့ကိုကြီးကအေးတယ်လို့မသိလိုက်ကြနဲ့ဝေဒနာသာသိလိုက်ကြခန္ဓာကိုယ်ကြီးကြက်ထာကြီးပေါ်လာပြီဆိုရင်ဝေဒနာကြီးသိတာလှုပ်တာပေါ်လာလို့ရှင်လက်တွေချီတွေလှုပ်လာလို့ရှင်လက်ကလှုပ်တယ်ချီကလှုပ်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြမူးလာလို့ရှင်ရမူးတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြတင်းနာပေါ်လဲဝေဒနာတောက်နာပေါ်လဲဝေဒနာသာသိလိုက်ကြတင်းနေတောက်နေထုံနေခြင်းနဲ့အောင့်နေလို့မသိကြနဲ့အဲ့ဒါတင်းနေတောက်နေထုံနေခြင်းနဲ့ဆိုတာအပေလေးပါကြမယ်စိတ်အကုသို့စိတ်ခေါ်တဲ့ဝေဒနာတဏှာကူးနေပြီတင်းလိုက်တာဆိုရင်ဖြင့်ဝေဒနာတဏှာကူးသွားပြီတောက်လိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီထုံလိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီပရိစ္ဆာသမုပ္ပါလည်သွားပြီကြိုက်လိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီညောင်းလိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီကြက်လိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီပူလိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီအေးလိုက်တာဆိုရင်ဝေဒနာတဏှာကူးသွားပြီလုံးလိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီမိုးလိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီအဲ့ဒီဝေဒနာတဏှာမကုရအောင်ပရိစ္ဆာသမုပ္ပါရပ်သွားအောင်တင်းနာပေါ်လဲဝေဒနာသာသိလိုက်ကြတောက်နာပေါ်လာရင်ဝေဒနာသာသိလိုက်ကြထုံနာပေါ်လာရင်ဝေဒနာသာသိလိုက်ကြကျင်နာပေါ်လာလို့ရှိရင်ဝေဒနာသာသိလိုက်ကြကြိုက်တာပေါ်လာရင်လည်းဝေဒနာသာသိလိုက်ကြကြက်တယ်လာပြန်လည်းဝေဒနာသာသိလိုက်ကြကြက်တယ်လို့မသိကြနဲ့တင်ပါရယ်လို့မသိကြနဲ့ပေါင်ရယ်လို့မသိကြနဲ့ရှီစလုံးဝရယ်လို့မသိကြနဲ့ခေါင်းရယ်လို့မသိကြနဲ့ကြောရယ်လို့မသိကြနဲ့ဘိုက်ရယ်လို့မသိကြနဲ့အဲ့ဒီလို့သိလိုက်ရင်ဝေဒနာတဏှာတွေဖြစ်ကုန်ပြီပရိစ္ဆာသမုပ္ပါလဲသွားပြီသိရင်အဲ့ဒီစိတ်တွေနဲ့သိလို့ရှိရင်အပေလေးပါကြာကြတော့မယ်တင်းတယ်လို့သိလိုက်ရင်အပေလေးပါကြာသွားပြီထုံတယ်လို့သိလိုက်ရင်အပေလေးပါကြာသွားပြီကြိုက်တယ်လို့သိလိုက်ရင်အပေလေးပါကြသွားပြီပူတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီအေးတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီချွေးတီးကြလာတယ်လို့ဆိုရင်အပေလေးပါကြသွားပြီ
နာရင်ဘပဲလို့သိလိုက်ရင်အပယ်လေးပါကျသွားပြီခေါင်းရင်လို့သိလိုက်ရင်အပယ်လေးပါကျသွားပြီခြေစလုံးဝင်ရဲ့လို့သိလိုက်ရင်အပယ်လေးပါကျသွားပြီပေါင်းရဲ့လို့သိလိုက်ရင်အပယ်လေးပါကျသွားပြီတင်ပါရဲ့လို့သိလိုက်ရင်အပယ်လေးပါကျသွားပြီအဲ့ဒီအတိမျိုးတွေမသိရင်မသိနဲ့ခန္ဓာကိုယ်ကြီးမြင်နေလို့ရှင်ခြေစလုံးမြင်လဲအတုပါတရားပေါင်းမြင်လဲအတုပါတရားခေါင်းမြင်လဲအတုပါတရားကိုကြီးမြင်လဲအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယုကြရမယ်တရားအနှစ်သာရမရှိတဲ့တရားရုပ်တုံးရုပ်ခဲကိုမြင်လိုက်လို့ချင်းအတုပါတရားသာသိလိုက်ကြပေါင်းရချီရမသိနဲ့အတုပါသာသိဝေဒနာ ਈ ဖြစ်လာပြီဆိုရင်တင်းနာ ਈ ပေါ်လာမယ်တောက်နာ ਈ ပေါ်လာမယ်ထုံနာ ਈ ပေါ်လာမယ်အောင့်နာ ਈ ပေါ်လာမယ်တင်းနာပေါ်လာလဲဝေဒနာထုံနာပေါ်လာလဲဝေဒနာတင်းနာပေါ်လာလဲဝေဒနာအောင်လာတာပေါ်လဲဝေဒနာကြိုက်တာပေါ်လဲဝေဒနာကြက်တယ်လာတာပေါ်လဲဝေဒနာချွေးရီကြလာလဲချွေးကြလာတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြပူတက်လာပြန်တယ်လို့ပူတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြအေးတာပေါ်လာရင်အေးတယ်လို့မသိလိုက်နဲ့ဝေဒနာသာသိလိုက်ကြလှုပ်လာပြန်တယ်ရင်တဲ့နှလုံးနဲ့လှုပ်လာပြန်တယ်လှုပ်တယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြရင်ရင်လာပြန်လဲရင်ရင်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြလက်တီချီတီပြောင်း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 လှုပ်လာပြန်လဲလှုပ်တယ်လို့မသိနဲ့ဝေဒနာပါလာသိလိုက်ကြတင်းနာလဲဝေဒနာသိလိုက်ကြတောက်နာလဲဝေဒနာသာသိလိုက်ကြထုံနာပြန်တော့လဲဝေဒနာသာသိလိုက်ကြကြိုက်လာပြန်လဲဝေဒနာသာသိလိုက်ကြကြက်တယ်လာပြန်လဲဝေဒနာသာသိလိုက်ကြချွေးတီကြလာပြန်လဲဝေဒနာသာသိလိုက်ကြပူလာပြန်လဲဝေဒနာသာသိလိုက်ကြအေးလာများနဲ့ဝေဒနာသာသိလိုက်ကြအဲ့ဒါကဒိဋ္ဌိသတ္တတရားဒိဋ္ဌိသိပြီဝေဒနာတဏှာမကူတော့အဲ့ဒီဝေဒနာတဏှာရပ်သွားပြီဘယ်တော့မှအပယ်မချဘူးစိတ်သာချတော့အဲသိလို့လာပြီးတော့ဒကာတော်မကြီးပေးတာမသိဘဲနဲ့လာပြီးတရားမပြဘူးရည်ရည်ရောင်တောင်နဲ့မပြဘူးသိလို့လာပေးတာသိသိချာရကိုသိလို့သိသိချာရလာပေးတာအဲနှစ်စိတ်ကျတင်တယ်လို့မသိနဲ့ဝေဒနာသိလိုက်ကြတင်းတဲ့အစာဝေဒနာသိလိုက်ကြတောင်းလာရင်ဝေဒနာသာသိလိုက်ကြထုံလာရင်ဝေဒနာသာသိလိုက်ကြအောင့်လာရင်ဝေဒနာသာသိလိုက်ကြကြိုက်လာရင်ဝေဒနာသာသိလိုက်ကြကြက်တယ်လာရင်ဝေဒနာသာသိလိုက်ကြချွေးကြလာရင်ဝေဒနာသာသိလိုက်ကြပူလာရင်ဝေဒနာသာသိလိုက်ကြအေးလာရင်ဝေဒနာသာသိလိုက်ကြလှုပ်လာရင်ဝေဒနာသာသိလိုက်ကြရိမ့်ရိုင်လာရင်ဝေဒနာသာသိလိုက်ကြရလာရင်လည်းဝေဒနာသာသိလိုက်ကြတင်းတယ်လို့မသိနဲ့ကြောက်နေလို့မသိနဲ့ထုံနေလို့မသိနဲ့စိတ်အလုံးတွေကြိုက်လာတယ်လို့မသိနဲ့ကြက်တယ်လာတယ်လို့မသိနဲ့ပူလာလို့မသိနဲ့အေးတယ်လို့မသိနဲ့ရားတယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ဒါတွေကပြဉ္ညာတရားတွေအဲ့ဒီလိုသိတာပါလေတဲ့ကံအသိသမထအသိညာအသိမဟုတ်ဘူးကံသိညာသိကပါလေတင်းတာအပေါ်မှာဝေဒနာကိုသိလိုက်တာဝေဒနာခန္ဓာကိုသိခိုင်းတာအဲ့ဒါညာသိကံကနေပြီးညံပေးတာညံတဲ့ခန္ဓာကိုကြည့်ပေါင်နေခြေတယ်လို့ခြေထောက်တည်းခြေစလုံးနေခေါင်းနေလက်တည်းရဲ့လို့ဒီလိုမသိနဲ့အဲ့ဒါကကာသိညံနဲ့ကြည့်လိုက်ခြေရဲ့လို့မရှိလက်ရဲ့လို့မရှိကိုယ်ရဲ့လို့မရှိခေါင်းရဲ့လို့မရှိမြင်တာအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယုကြရမယ်တရားလောက်စားရမယ်တရားကြက်စီရမယ်တရားခေါင်းနဲ့ထည့်ရမယ်တရားရည်ကြီးဩဇာဖြစ်ရမယ်တရားမိသိကြွေရမယ်မိရှို့ရမယ်တရားအတုပါတရားကြီးပဲဒီအတုပါတရားကြီးဟာအနှစ်သာရမရှိတဲ့တရားငါးပြလောက်မှာအဖို့မတန်းတဲ့တရားအသုံးမချရတဲ့တရားဒါကြီးဟာအတုပါတရားကြီးပါလားဒီပေါ်ဥသိနေတာကဝေဒနာတွေပါလားတင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေရားတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေရိမ့်ရိုင်းတဲ့ဝေဒနာတွေဒီအပေါ်ဥသိနေတာကဝေဒနာတွေပါလားဝေဒနာတွေခံစားနေတဲ့နန္တရားပါလားနာယုတ်ဥသိနေသေးလို့ဒါကြီးကမပုံသေးတာပါလားဝေဒနာတွေလည်းမရှိတော့သိတဲ့နန္တရားလည်းမရှိတော့ဘူးဆိုရင်နံခန္ဓာလေးပါမရှိတော့ဘူးဆိုရင်ဝေဒနာရဲ့သိညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာလေးပါချုပ်သွားပြီဆိုရင်ဒီအတုပါတရားကြီးပုတ်ရမယ်တရားပွားရမယ်တရားလဒါစားရမယ်တရားကြီးစားရမယ်တရားက
နှစ်စားရမယ့်တရားလောက်စားရမယ့်တရားအနှစ်စားရမရှိတဲ့တရားတရားကြီးကအတုပတရားကြီးပဲမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝသူမရှိပိန်သူမရှိလက်မရှိကိုမရှိခေါင်းမရှိခြေမရှိဖြူသူမရှိဝမဲသူမရှိပိန်သူမရှိကိုမရှိလက်မရှိအတုပါသာရှိပါလားအပုတ်ကြီးသားပါလားအပွားကြီးပါလားလောက်စားတဲ့တရားကြီးပါလားအယိုးစုကြီးပါလားလို့အဲ့ဒီလိုနှလုံးသွင်းလိုက်ကြဝေဒနာကြပြန်တော့ဝေတင်းနဲ့တောက်နဲ့လို့မသိနဲ့ဝေဒနာကိုသိလိုက်ကြတင်းတာလဲဝေဒနာတောက်တာလဲဝေဒနာထုံတာလဲဝေဒနာအောက်တာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအဲ့ဒီလိုဝေဒနာအဲတင်းတာတွေတောက်တာတွေထုံတာတွေကျင်နာတွေအောင်နာတွေကြိုက်တာတွေပူတာတွေဣတာတွေပေါ်လာရင်ဝေဒနာတလုံးနဲ့သိလိုက်ကြတင်းနဲ့တောက်နဲ့ထုံနဲ့ကျင်နဲ့အောင်နဲ့လို့အဲ့ဒီစိတ်ကြီးမဖြစ်စီနဲ့သေးသေးချာချာအသေးတက်ဖို့ဟာပြီးပြခဲ့တာနောက်နှစ်ရက်ပဲရှိတော့တယ်သေးသေးချာချာကိုသိအောင်လို့ဒီကနေ့သေးရမလားနှစ်ဖန်သေးရမလားတော့မသိဘူးသေးတော့သေးရမှာပဲအဲ့ဒါသေးသေးချာချာအခုထိုင်တဲ့ယောဂီတွေကိုအသေးတက်ဖို့ဟာကိုဒိဋ္ဌိသိလို့ရှိရင်သုဂရိနတ်ပြေ6တာသုတ်တိတာတက်မယ်အတုပတရားကြီးမြင်လို့ရှိလို့ရှိရင်ဒီဘဝနဲ့နေမှသွားမယ်ရုပ်တုံးရုပ်ခဲကြီးကိုအတုပသဘောတရားကြီးကိုမနောဒွာရစိတ်ကမြင်နေပြီတဲ့မြင်နေပြီဆိုရင်စိတ်ချတော့ဒီဘဝနဲ့ငါသွားတော့မယ်ဆိုတာတတိချက်မှတဏှာသပိအဲသရာအရေးကြီးတယ်တက္ကမကြီးတွေတက္ကကြီးတွေသေးသေးချာချာအပင်မခံပြီးတော့ဥပဇင်းတို့ကလာပြီးတော့ဒီမဲ့ကဲတင်တာနောက်ပိတ်ဆုံးမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကခေအနတ္တသာသနာတပတ်ပြန်လှည့်လာလို့ဒကာဒကမအများဘုရားသမီးတွေလာခဲ့တာဘုရားသားတွေလာခဲ့တာဘုရားနောက်လက်ရအောင်လို့ကြိုးစားပါသရာစိတ်ကျင်းသိခြင်းလဲပြီးတော့လူသိရင်သိမသိတရားရဟဲ့သရာပဲသရာရဝရိယရသတိရသမာဓိရပညာရဘုံငါးပါးလက်ခိုက်တာသရာဆိုတဲ့ဥစ္စာပါလေအယုကြည်ကြည်အေခန့်လူသိရင်သိမသိတရားရဒီစိတ်ထားဒီစိတ်ဟာဝရိယဆိုတဲ့ဥစ္စာပါလေဝရိယဆိုတဲ့ဥစ္စာဆရာခိုင်းတိုင်းလုပ်တာဝရိယနဲ့ဒီမဲ့ဆရာကဒီလိုရှုလိုက်ပါဖွဋ္ဌိလမထေကြီးခိုင်းသလိုဖွဋ္ဌိလမထေကြီးကလေးဘက်ထောက်သွားလိုက်ဆိုလေးဘက်ထောက်သွားတာအဲ့ဒီတော့ဒကမာကြီးတွေဒကာကြီးတွေလည်းပဲဥပစင်းကခိုင်းနေတာဒီမဲ့ဟုတ်အလကားခိုင်းနေတာမဟုတ်ဘူးဒီမဲ့ဒုက္ခခတ်သိငြိမ်းအောင်လို့ခိုင်းနေတာဒကမာကြီးတို့ဝရိယဆိုတဲ့ဥစ္စာဥပဇင်းခိုင်းတာဝရိယနဲ့နှလုံးသွင်းပါရုပ်ကိုရှုမယ်ဆိုလို့ရှိရင်ပေါင်းဒီလက်ဒီပေါ်လာမယ်ဆိုအတုပနှလုံးသွင်းငါလက်ငါချီလို့မရှုနဲ့လက်ရဲလို့မရှုနဲ့ခြေထောက်ရဲလို့မရှုနဲ့ခေါင်းရဲလို့မရှုနဲ့ပေါင်းရဲလို့မရှုနဲ့တင်ပါကတင်ပါရဲလို့မရှုနဲ့အဲ့ဒီလိုဝရိယနဲ့အတုပတင်ပြီးနှလုံးသွင်းတယ်ဝေဒနာပေါ်လာတဲ့အချိန်ကတင်းနေတောင်းနေထုံနေကျင်းနေအောင်းနေလို့မသိနဲ့ဝေဒနာတစ်လုံးနဲ့သိတာတင်းတာလဲဝေဒနာတောင်းတောင်းတာလဲဝေဒနာထုံတာလဲဝေဒနာအောင်းတာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာလှုပ်တာလဲဝေဒနာရိမ့်ရိုင်တာလဲဝေဒနာဝေဒနာတဲ့ဝေဒနာတစ်လုံးနဲ့ဝေဒနာဝေဒနာတင်းတာလဲဝေဒနာဝေဒနာဝေဒနာထုံလာတဲ့ဝေဒနာအောင့်လာတဲ့ဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာလှုပ်တာလဲဝေဒနာရတာလဲဝေဒနာအဲနောက်ကြတော့သမာဓိဖြစ်လာဒီဝေဒနာနှလုံးသွင်းပါများတော့ပေါ်ပေါ်လာတဲ့ဝေဒနာကြိုက်လာတဲ့ဝေဒနာဝေဒနာကြီးဖြစ်နေဝေဒနာတတိဖြစ်နေပြီဝေဒနာတတိဝေဒနာနုပ္ပဒနာဖြစ်လာအဲနှလုံးသွင်းပါအယိုးစုကြီးအပုတ်ကြီးပေါ်နေတဲ့ပုဂ္ဂိုလ်အဲ့ဒီဟာကြီးကိုရှုသွားသမပဒကိုပြစ်စုံပါပေါ်တဲ့ဟာကိုရှုသွားအဲမနောဒွာရစိတ်ကမမြင်သေးဘူးတဲ့စိတ်ကမမြင်သေးလို့ရှိရင်ဝေဒနာခံစားနေရရင်ဝေဒနာကိုအဲဝေဒနာခန္ဓာကိုရှုသွားမြင်တာလဲတင်တာလဲဝေဒနာတောင့်တာလဲဝေဒနာအဲ့ဒါဝေဒနာခန္ဓာကိုရှုနေတာကြိုက်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာရင်ရင်တာလဲဝေဒနာခန္ဓာရင်ရှိတယ်တဲ့အတုပနှလုံးသွင်းလို့အတုပပေါ်နေပြီဆိုရင်ဝေဒနာကိုမရှုနဲ့တော့အတုပနှလုံးသွင်းနေတော့မနောဒွာရစိတ်ကနေပြီးတော့မြင်နေပြီတဲ့အယုစုကြီးမြင်တယ်ပုတ်တာကြီးမြင်တယ်
ဥရီအသေးသေးရင်ကြီးကွဲပြီးတော့တခါတည်းလောက်ပြီးစားနေတာမြင်မဲရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတယ်လို့မြင်မဲအဲအဲ့ဒီလိုမြင်လာလေအဲ့ဒီလိုမြင်လာပြီဆိုရင်မပြောက်စီနေတော့အဲဒါကြီးမီးအောင်ဖားတခါတည်းမလွတ်နေတော့ဒါကြီးကိုအိနိဗ္ဗာန်သွားမယ်လမ်းကြီးမြင်နေရင်မပြောက်စီနေဒါသမပဋ္ဌာန်းဒိဋ္ဌိနဲ့တဏှာနဲ့သတ်ပေးတာအတိတ်ကဒုက္ခပရိပဒါပုံကိုကြတော့အသိနဲ့မြင်မယ်အသိနဲ့မြင်ပြီဆိုလို့ရှိရင်စိတ်ဓာတ်တွေဝါဓာတ်တွေဖြူဓာတ်တွေမဲဓာတ်တွေဗရမယာယောင်နေမြာယောင်နေဓာတ်တွေပေါ်လာမယ်မနှောဓွာရစိတ်ကမြင်လာလေမြင်လာတယ်ကိုမြင်တဲ့ဟာကိုတရားပဲအဲ့ဒီလိုမြင်လာပြီဆိုအော်သူဤသဘောဟာအသိရောက်ကဘယ်လိုလဲပြောင်းလဲပြောင်းလဲနေတာတွေ့နေတယ်စိတ်ဓာတ်ကပေါ်လာလဲနေဓာတ်ကပေါ်လာတယ်ဖြူဓာတ်ကပေါ်လာစိတ်ဓာတ်ကနေဓာတ်ပြောင်းသွားတယ်နေဓာတ်ကဖြူဓာတ်ပြောင်းသွားတယ်ဖြူတာကနေပြီးမဲတာပြောင်းသွားတယ်ရုပ်ဤသဘောဟာပြောင်းလဲဖောက်ပြန်နေပါလားဒီလိုရှုလိုက်ပြောင်းလဲပြောင်းလဲပြီးတော့ဖောက်ပြန်တတ်တဲ့သဘောတရားပါလားလို့အဲ့ဒီလိုနှလုံးသွင်းလိုက်အဲ့ဒီပြောင်းတတ်တဲ့သဘောလေးကိုကြည့်အချိန်နေပေါ်လာရင်ပြောင်းလဲနေတဲ့သဘောလေးကိုကြည့်လိုက်ပါပြစ်ဆုံးပါပြောင်းတဲ့သဘောလေးကိုသာကြည့်နေသူသဘောကိုအတုပါသဘောတရားကြီးပေါ်နေပြီဆိုရင်ဘယ်လိုပေါ်လဲမနှောဓွာရစိတ်မြင်လာပြီဆိုရင်အတုပါတရားကြီးမြင်တဲ့ပုဂ္ဂိုလ်ကဘယ်လိုဖြစ်လာသလဲဘယ်လိုပေါ်လာသလဲပုတ်ထာကြီးပေါ်လာရင်ပုတ်တဲ့သဘောကြီးတီအောင်ရှုပြီးတော့ပုတ်ထာကြီးကဘယ်လိုပုတ်လာမလဲပုတ်ထာကြီးကနေပြီးတော့ဖောင်းကားပြီးပုတ်လာသလားမဲသွားသလားညိုသွားသလားလောက်တွေစားလာသလားရေမြုပ်ရေဆိုင်ခဲကြီးလိုစူပွက်လာသလားမီးတွေလောက်ကျွမ်းလာသလားအယိုးစုကြီးကြာသွားသလားအယိုးစုကြီးကဆွေးဆွေးပြီးတော့ပဲ့သွားသလားအယိုးတွေလက်ယိုးကြီးတွေပြုတ်ကျသွားသလားခေါင်းယိုးတွေပြုတ်ကျသွားသလားသွားတွေပြုတ်ကျသွားသလားလက်ဖြံယိုးတွေပြုတ်ကျသွားသလားပေါင်ယိုးတွေပြုတ်ကျသွားသလားအဲကိုယ်ခန္ဓာကိုယ်ကြီးကြည့်လိုက်ပြန်တော့လဲအယိုးစုကြီးထိုင်နေလိမ့်မယ်မိမမြင်သေးသလားယောက်ျားမြင်သေးလားအဲ့ဒီတော့အယိုးစုကြီးမြင်နေရင်ကြည့်ပြီးတော့ပုတ်ထာကြီးမြင်ရင်မိမလားယောက်ျားလားအတုပါကြီးပဲကြည့်သေးသေးချာချာရှုနှလုံးသွင်းမှန်းနေပါစေ။ဒီပြင်စိတ်မဖြစ်ပါစေနဲ့။အဲသေသေးချာချာနှလုံးသွင်းပါ။ဝေဒနာခံစားရတဲ့ပုဂ္ဂိုလ်ကလည်းဝေဒနာသည်တင်းနဲ့တောင့်နဲ့ဆိုတဲ့ဥစ္စာဝေဒနာ။ဝေဒနာကနေပြီးတော့စိတ်ကလေးကဘယ်ကိုပြောင်းမလဲ။တစ်လုံးနဲ့ပြောင်းတော့ဝေဒနာခန္ဓာဆိုတာကမက်စိတ်။မက်စိတ်ပြီးရင်ဝေဒနာတီးပြီးငါနှလုံးသွင်းမှန်းနေပြီ။ဝေဒနာတင်တာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာရိမ့်ရိုင်တာလဲဝေဒနာရားတာလဲဝေဒနာအဲ့ဒီဝေဒနာတီးသွားပြီဆိုလို့ရှိရင်စိတ်ပြောင်းတော့ဝေဒနာတစ်ခုပေါ်လာရောဝေဒနာဒီနာနာဤသဘောပါလို့တတ်တယ်လဲဆိုတာသဘောကိုကြည့်ပြီးတော့နာဤသဘောပါလို့တတ်တယ်လဲသူသဘောကြည့်လိုက်ပြီဆိုရင်ဣစ္ဆာတသန္တနဲ့ကနာဣသာမြင်ညလက္ခဏာခံစားတဲ့သဘောလေးတွေ့လိမ့်မယ်ဘာကိုခံစားနေသလဲလှဲ့ပြီးတော့ခံစားတဲ့သဘောလေးခန္ဓာကိုယ်တစ်ခုလုံးဖြန့်ပြီးရှုလိုက်ကြတင်းတာလည်းခံစားလိမ့်မယ်တောက်တဲ့သဘောလည်းခံစားလိမ့်မယ်ထုံတဲ့သဘောလည်းခံစားလိမ့်မယ်အောင့်တဲ့သဘောလည်းခံစားလိမ့်မယ်ကြက်တဲ့လာတာလည်းခံစားလိမ့်မယ်ရားတဲ့သဘောလည်းခံစားလိမ့်မယ်ပူတာလည်းခံစားလိမ့်မယ်အေးတာလည်းခံစားလိမ့်မယ်နာဣသာမြင်ညာလက္ခဏာကခံစားတဲ့သဘောသက်သက်ကွယ်တွေ့လိမ့်မယ်တင်းနဲ့တောက်နဲ့ဆိုတာမရှိတဲ့တရားခံစားတာကဘာလဲနာဣသာမြင်ညာလက္ခဏာခံစားတာဆိုတော့ဆုံးသွားအဲခံစားတဲ့သဘောကိုအေကောတမောတီအောင်ရှုလိုက်ဝေဒနာဘောကိုတီးပြီးဆိုရင်ငါခံစားတဲ့သဘောတကူလုံးဟာကိုဖြတ်ရှုတကူလုံးဖြတ်ရှုတနည်းအားလည်းမရှုနဲ့တင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံးတာသဘောလေးကိုလိုက်တယ်ဝေဒနာဘောသဘောလေးကိုနာဣသာမြင်ညလက္ခဏာတကူလုံးဖြတ်ရှုတကူလုံးဖြတ်ရှုမှသက်သာတယ်ကဏချေသွားမယ်နံကဏချေသွားမယ်တဏှာနဲ့ရှုလို့ရှိရင်မခံမရနိုင်ချက်သွားမယ်ဖြတ်ရှုလိုက်တင်တာရှောက်သိလိုက်အကုန်လုံးတင်တာလည်းသိလိုက်တောင်းတာလည်းသိလိုက်ထုံးတာလည်းသိလိုက်အောင့်တာလည်းသိလိုက်ကြိုက်တာလည်းသိလိုက်ကြက်တာလည်းသိလိုက်ပူတာလည်းသိလိုက်အေးတာလည်းသိတကူလုံးတစ်ခါတည်းဖြတ်ရှုအဲ့ဒါကဏချေအောင်လို့ပေးတာသက်သာသွားအောင်လို့ဝေဒနာကိုကဏချေသွားအောင်လို့ပေးတာနံကဏချေအောင်လို့အဲသိတယ်လို့မလိုက်နဲ့နာဣသာမြင်ညလက္ခဏာ
ဘယ်လိုခံစားတယ်လဲဆိုတာခံစားတဲ့သဘောလေးကိုတကယ်လုံးဖျက်ရှုလိုက်နာဟာခံစားနေတဲ့သဘောလေးတွေ့တယ်ဝေဒနာကိုသိနာလဲခံစားတယ်တောက်နာလဲခံစားတယ်ထုံနာလဲခံစားတယ်အောက်နာလဲခံစားတယ်ကြက်ထာလဲခံစားတယ်ပူတာလဲခံစားတယ်အေးတာလဲခံစားတယ်လှုပ်တာလဲခံစားတယ်ရိမ့်ရိုင်တာလဲခံစားတယ်မိုးတာလည်းခံစားတယ်တကူလုံးဖြတ်ရှုလိုက်အဲ့ဒီလိုဖြတ်ရှုလိုက်တော့ဝေဒနာကနကျင်းသွားတော့ဟောဥပါဒါချုပ်သွားလိမ့်မယ်လွတ်ပြီသဲကြီးခံနိုင်ပြီနာတယ်ကြိုက်တယ်မရှိတော့ဘူးနာဣသာမြင်ညလက္ခဏာခံစားတဲ့သဘောလေးပဲရှိတော့တင်းတာလည်းခံစားတောင်းတာလည်းခံစားထုံတာလည်းခံစားအောင့်တာလည်းခံစားသဘောသိပြီဩနာဣသာမြင်ညလက္ခဏာကခံစားတတ်တဲ့သဘောသက်သက်ကလေးပါလားပြစ်စုံပံခံစားတဲ့သဘောပဲရှိတော့တယ်ပြိုင်များဟာအရှိလက်ကွယ်နဲ့အနောက်လက်ကွယ်နဲ့အရှိလက်ကွယ်အနောက်လက်ကွယ်ကိုအနောက်လက်ကွယ်လဲလှမ်းပြီးတော့မမြောအရှိလက်ကွယ်လဲလှမ်းပြီးမမြောအရှိလက်ကွယ်ကငါးခါကရုပ်ပေါက်လာလိမ့်မယ်လို့လဲမမြောအနောက်လက်ကွယ်ကကရုပ်ပေါက်ထဲဝင်လာမယ်လို့ငါးကိုမမြောပြိုင်လေးများကရုပ်ပေါက်စောင့်သလိုတင်းနေတောက်နေလို့ဒီလိုသိလိုက်ရင်အတိတ်အနာကဖြစ်သွားပြီတင်းနာကိုလဲသိလိုက်ပြီတောက်နေလို့လဲသိလိုက်ပြီထုံတယ်လို့လဲသိလိုက်ပြီအောင့်တယ်လို့သိလိုက်ပြီဒီလိုမသိကြနဲ့အဲ့ဒါအတိတ်အရှိလွယ်ကကငါးညော်တာအနောက်လည်းကွက်ကငါးကိုညော်တာပြစ်စုံပန်တဲ့တယ်ကိုငါဝင်လာရင်ရေမြောင်တဲ့တယ်ဝင်လာပြီးနှုတ်သိနဲ့ကောက်လိုက်ပြီဆိုရင်ငါစာကြလိမ့်မယ်အဲ့တော့ပြစ်စုံပန်တဲ့တယ်လေတင်းနာကိုလည်းခံစားတယ်ဒါပဲသိတောက်လာပြန်လဲခံစားတယ်ထုံမြန်တော့လဲခံစားတယ်အောင့်လာပြန်တော့လဲခံစားတယ်ကြက်တက်လာပြန်တော့လဲခံစားတယ်ရိုးကြလာပြန်တော့လဲခံစားတယ်ပူလာပြန်တော့လဲခံစားတယ်အေးလာပြန်တော့လဲခံစားတယ်ရိမ့်ရိုက်ပြန်တော့လဲခံစားတယ်တွန်းပြန်တော့လဲခံစားတယ်ကံပြန်တော့လဲခံစားတယ်လှုပ်ပြန်တော့လဲခံစားတယ်ရာလာပြန်တော့လဲခံစားတယ်အဲ့ဒါပြစ္ဆုတ်ပန်တဲ့တယ်လေအဲ့ဒါဘာလဲဖိုးစိတ်ဖိုးစိတ်အဲ့ဒီစိတ်ကလေးနဲ့ဖေးကြမယ်ဆိုလို့ရှိရင်ဒီကနေ့စစ်စစ်ကြတော့နတ်ယထာကြီးကြလာပါလိမ့်မယ်ဗျာဟိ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 ုဟိုယထာတက်ပါတယထာတက်ပါလို့လာပါလိမ့်မယ်ဗျာကာမဝဇရမဲ့ကုသိုလ်စိတ်အဲ့ဒီစိတ်နဲ့သေရင်လူသေရင်လူဖြစ်ပြီအဲသေသည်ချာရတကားကမဗျာအသေးတက်ဖို့ဟာတင်ပေးတာအဲလက္ခဏာစိတ်နာဣသာမြင်ညလက္ခဏာအဲတဏ္ဍသတ္ထာကအတုပါဤလက္ခဏာအတုပါဤလက္ခဏာကရုပ်ပြက်နာဣသာမြင်ညလက္ခဏာကနံပြက်နံယုတ်နှစ်ပါးစုံအောင်ပေးတာယုတ်ကိုပေးတာကဘာလဲတဏ္ဍာနံကိုပေးတာကဒိဋ္ဌိသဒိဋ္ဌိနဲ့တဏ္ဍာနဲ့သမပဋ္ဌာန်တွဲပေးတာအဲဒကာဒကမများအခုထိုင်တဲ့ပုဂ္ဂိုလ်တွေကအဲဥပဇင်ပရိသတ်တင်လို့နင်းပေးနေတာအဲ့ဒါလိုက်နေအောင်လုပ်ပြီးတော့သေးသေးချာချာသရာစိတ်နဲ့တင်းပေါ်တာပါကြီးတွေခဏလေးအဲအခုသောတာပန်နဲ့သရဂံအဆင့်ကိုပေးနေတာသောတာပန်ဆိုတာနာဣသာမြင်ညလက္ခဏာနာဣသာမြင်ညလက္ခဏာကဘာလဲတဲ့တကူလုံးဖြန့်ရှုတင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်တကူလုံးဖြန့်ရှုတဏီယာလည်းမရှုနဲ့ကြက်တင်လာတာလည်းခံစားတယ်ချွေးတွေကြက်လာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်အေကောဓမောတကူသေးတယ်အေကဘီဇသောတာပန်နာဤလက္ခဏာဧကဘိဇသောတာပန်မဟာသောတာပန်ကြီးပဲဒါဒီတဘောအားတည်းနဲ့သွားမဲ့သောတာပန်ကြီးနာဤလက္ခဏာတည်သွားပြီဆိုရင်အတုပတရားကြီးမြင်ပြီဆိုရင်တဏှာသပီတဏှာသိရင်နိဗ္ဗာန်ဝင်တော့မယ်သရဂါနုအနာဂါနုအရတမေတုဆိုတာအဲ့ဒါအတုပယုတ်ကိုသတ်တာတဏှာသဝေရဏကိုဒိဋ္ဌိသတ်တာကဘာလဲနာဤလက္ခဏာသမပဋ္ဌာန်တွဲပြီးတော့သတ်ပါကြိုးစားပါသရစိတ်တင်ပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်ပါရှော့မပေးပါနဲ့သရဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားပါသရဆိုတာငါဆရာခိုင်းနိုင်လုံးမယ်ဝရိယဆိုတာဆရာမှားတဲ့အတိုင်းငါတစ်လုံးတွဲမယ်သတိဆိုတဲ့ဥစ္စာကိုတင်းတာပေါ်လာရင်တင်းတယ်လို့မသိပဲနဲ့နာဣသာမြင်ညလက္ခဏာခံစားတဲ့သဘောလေးသိလိုက်တာအဝိဇ္ဇာကနေပြီးဝိဇ္ဇာအသိသိပြောင်းပလိုက်တာအဲ့ဒါသတိသမာဓိဆိုတဲ့ဥစ္စာကမပြောင်းတော့ဘူးစိတ်ကလေးဟာတင်းတာပေါ်လဲခံစားတယ်တောင်းတာပေါ်လဲခံစားတယ်ထုံတာပေါ်လဲခံစားတယ်အောင့်တာပေါ်လဲခံစားတယ်အ
ဲ့ဒါကသမာဓိခေါ်တယ်မပြောင်းမလွှဲတော့ဘူးထုံနာပေါ်လဲခံစားစက်တာပေါ်လဲခံစားရင်ရင်နာပေါ်လဲခံစားဝေဒနာတွေပေါ်လာရင်ခံစားတဲ့သဘောသက်သက်ကလေးနာဣသာမြင်ညာလက္ခဏာအဲ့ဒါသမာဓိပညာဆိုတာဘာလဲပြစ္ဆုတ်ပန်တဲ့တယ်လေသာမြင်ညာလက္ခဏာဘယ်တော့မှအပေမကြတော့ဘူးဆိုတာသိတာအတိတ်လည်းမရှိအနာဂတ်လည်းမရှိပြစ္ဆုတ်ပန်လည်းလွတ်သွားပြီဥပါဒံချုပ်သွားပြီလို့အဲ့ဒီလိုသိလိုက်တာပညာတရားဝဝရိယသတိသမာဓိပညာဘုံ၅ပါးဆိုတာအဲ့ဒီစိတ်တွေကိုပြောတာသရာဆိုတာကဆရာမှားတဲ့အတိုင်းနင်လာငါလာလောက်ကြပါသိခြင်းလဲသိရောအယုတ်ကြီးကြီးအေးခံခံလူသိခြင်းသိမသိတရားရခဲ့ဆိုတဲ့ဒီစိတ်ကိုထားပါဆရာမှားတဲ့အတိုင်းလဲနှလုံးသွင်းလိုက်ပါအကုသိုလ်စိတ်ဖြစ်လာလို့ရှိရင်ကုသိုလ်စိတ်ပြောင်းလိုက်ပါအကုသိုလ်စိတ်ကတင်းနာပေါ်လို့တင်းတယ်လို့သိတဲ့စိတ်တောက်နာပေါ်လာရင်တောက်တယ်လို့သိတဲ့စိတ်အဲ့ဒါအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ဖြစ်မှဆိုလို့ဝိစာစိတ်ကိုပြောင်းလိုက်တာဩနာဣသာမြင်ညာလက္ခဏာတင်းနာပေါ်လဲခံစားတယ်တောက်နာပေါ်လဲခံစားတယ်ထုံနာပေါ်လဲခံစားတယ်အောက်နာပေါ်လဲခံစားတယ်ကြက်ထာပေါ်လဲခံစားတယ်ယိုးကြလာပြန်လဲခံစားတယ်ခံစားတဲ့သဘောလေးအဲ့ဒီသဘောလေးသိလိုက်ပြီဆိုရင်သတိဘာသတိလဲတဲ့အကုသိုလ်စိတ်ကိုကုသိုလ်မက်ကုသိုလ်စိတ်နဲ့ဖို့စိတ်ကိုပြောင်းလိုက်တာအဲသတိနဲ့သမာဓိဆိုတော့သာနာဣသာမြင်ညာလက္ခဏာခံစားတဲ့သဘောလေးကိုစိတ်ကလေးမပြောင်းတော့ဘူးဒစိတ်သေးဖြစ်နေအဲ့ဒါသမာဓိခေါ်တယ်မပြောင်းတော့ဘူးသမာဓိဆိုတာဧကောဓမောတစ်ခုတည်းတည်းတည်ကြည်လားတည်နေပြီပြီးသွားပြီဆိုရင်ပီတိတို့ဒုက္ခတို့ဧကက္ခရာတို့လာတယ်ပီတိဆိုတာဘာလဲနာဣသာမြင်ညာလက္ခဏာပေါ်ပီတိဖြစ်တာဧကက္ခရာဆိုတာတီးရှိတာနှစ်သက်တာအဲ့ဒီပုံမှာလက္ခဏာပေါ်တီးရှိတာနှစ်သက်နေတာလက္ခဏာဧကက္ခရာတီးသွားပြီအဲ့ဒီလိုတီးပြီဆိုလို့ရှိရင်စိတ်သာချတော့အခုထိုင်တဲ့ယောဂီတွေဟာသရာအရေးကြီးတယ်နော်အဲသရာဝေဒနာကိုနာတယ်လို့ဆိုလို့ရှိရင်မခံမရနိုင်ဖြစ်သွားမယ်တော်ပြက်လိုက်နေတယ်မတော်နဲ့အသေးကျင့်နေတာရှောက်မပြင်းနဲ့လှမ်းမပြင်းနဲ့တော်မပြစ်လိုက်နဲ့သေဂာနိဆက်ဆက်တော်လို့မရဘူးဒီဝေဒနာလာလိမ့်မယ်ဒီဝေဒနာလာလို့ရှိရင်မကြင့်မကြံမအထုတ်တဲ့ပုံကိုယ်တွေကနာလိုက်တာကဲလိုက်တာဆိုရင်အဲ့လေးဘက်ထောက်ပြီးတော့မိုးသာကြောခိုင်းတော့စားထားလိုက်တဲ့ဥစ္စာတွေကဘာတွေစားတယ်လဲဝက်သားတွေစားတယ်ကြက်သားတွေစားတယ်ဘဲသားတွေစားတယ်အမဲသားတွေစားတယ်စိတ်သားတွေစားတယ်ငါးသလောက်တွေစားတယ်ငကျင်းသားတွေစားတယ်ငဘုတ်ချောင်းတွေစားတယ်အဲစားထားတာနေ့နေတာပဲယုံနာမြင်ရင်မြင်ယုံနာသိရင်သိနာဣလက္ခဏာကိုသိရင်သိယုတ်ဣလက္ခဏာကိုသိရင်သိမသိတဲ့ပုံကိုမှန်သမျှတော့ဘုံလုံးတစ်လက်ငပြန်တစ်လက်ပဲပြန်ပြီးတော့တခါတဲ့အဲပြန်အစားခါအောင်ကိုကအရင်စားတယ်ရုပ်ရုပ်ချင်းစားထားတာကိုအဲဒါကြောင့်မလို့အပယ်လေးပါကြာသွားလို့ရှိရင်ကိုချိုးထဲမှာသို့လို့ဒကာဒကမကြီးအပင်မခံပြီးတော့ပြတာအဲ့ဒီတော့ဒကာဒကမအများကလည်းအပင်မခံပြီးတော့ပြလို့ဒကာဒကမလည်းစေရနာထားပြတဲ့ပုဂ္ဂိုလ်ကအပင်မခံပြပါလေသားနဲ့တို့ကနင်လားငါလားလုံနိုင်ရမပေါ့ဆိုပြီးတော့ဇရာဝရိယသတိသမာဓိပညာပုံငါးပါးလက်ကြိုက်ထားပါသိခြင်းလဲသိရော့အယုတ်ကြီးကြီးအီခလူသိရင်သိမသိတရားရဟဲ့ငါတို့ဆရာခိုင်းတိုင်းလုံမယ်ဆိုတဲ့ဒီသရာစိတ်ကိုထားပါအဲသရာစိတ်ထားပါစူးစားပါရှော့မပြစ်ပါနဲ့တော်မပြစ်လိုက်ပါနဲ့ဟဲ့နောက်နှစ်ရက်တည်းရှိတော့တယ်သိစီခြားခြားသမာဓိဂရိတွေမြဲသွားအောင်လို့ပြေးတာဒကမာကြီးတွေဒကာကြီးတွေကိုဒီနှစ်ရက်ထဲကိုနင်လားငါလားစူးစားဖို့ဖေးတော့ဖေးရမှာပဲဒီကနေ့ဖေးမလားနှစ်ဖန်ဖေးမလားတပည့်ဖေးမလားတော့မသိဘူးလမ်းသွားရင်လည်းဖေးမယ်နောက်ဖေးသွားရင်လည်းဖေးမယ်စပားရင်ရင်လည်းဖေးမယ်စပားလှိရင်လည်းဖေးမယ်တောင်ရသွားရင်လည်းဖေးမယ်တောထဲသွားလည်းဖေးမယ်စာအာရင်လည်းဖေးမယ်ဈေးရောက်ရင်လည်းဖေးမယ်သေးပင်သေးရညာတော်လဲအသည့်လေးနဲ့သေးရရင်မြတ်မယ်မသိတာနဲ့သေးရင်အရှုံးကြီးရှုံးလိမ့်မယ်အဲ့ဒါကြောင့်မလို့ဒကာဒကမများအသိလာပြီးတော့ဒကာဒကမတွေလာပြီးတာပဲအဲ့ဒါအရေးဒကာဒကမတွေကလည်းစေရနာထက်သာမှုအရေးကြီး
စေတနာသရာတရားရှိဖို့အဲသရာဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားဖို့သိခြင်းနဲ့သိရောအယုချင်းချင်းအီခန့်ခါငါတို့သဲအင်းကူကအပင်မခံပြီးတော့လာပြီးတော့တခါတည်းကိုအဲသံဃာကြီးအများကြီးသီလရှင်ကြီးအများကြီးနဲ့နေပြီးအပင်မခံပြီးတော့ဒီမျိုးကြီးလာပြီးတာဒီမျိုးကြီးလာပြီးတဲ့ဥစ္စာခொနည်းရတိတိဘယ်မျိုးမှခொနည်းမပေးဘူးဒီမျိုးကြီးကိုအရိယာတွေပေါ်တော့လို့လာပြီးတာပြီးတော့ဓမ္မကြီးတွေကလည်းအရိယာဖြစ်အောင်လို့ခொနည်းရထဲနဲ့အရိယာဖြစ်တယ်သဘောသိသွားပြီဆိုရင်သဘောဟုတ်ရင်လောကုတ်သဘောတရားပဲရှိတယ်အဲယုံနဲ့နံသဘောပဲရှိကျိုးစားပါသဘောတရားသိရင်သဘောဟုတ်ရင်လောကုတ်ပဲအတုဘသဘောတရားမြင်လာပြီဆိုရင်မလွတ်နဲ့တော့ညာဤသဘောတရားဘယ်လိုခံစားရလဲဆိုတော့နံကသဘောတရားကခံစားတာဩသူသဘောတရားကခံစားတဲ့သဘောတရားဟာသာမြင်ရပါလားအတုဘကလည်းလက်နဲ့ကင်တွယ်လို့မရဘူးသဘောတရားပဲညာဤခံစားမှုသဘောတရားကလည်းသာမြင်ရပဲညာဤသာမြင်ရလက္ခဏာယုတ်ဤသာမြင်ရလက္ခဏာအဲ့ဒီလက္ခဏာသိသွားပြီဆိုရင်သဘောတရားသဘောတရားမြင်သွားပြီသဘောဟုတ်တော့လောကုတ်သိသိချာချာနှလုံးသွင်းပါတကုံလုံးဖြတ်ရှုပါအတုပတရားမြင်နေတဲ့ပုဂ္ဂိုလ်ကတော့မလွတ်နဲ့တော့ဒါကြီးကိုမြင်အောင်ကြည့်တော့အတုပတရားနဲ့နေပါအောင်ဝင်မယ်ဝေဒနာတွေ့တဲ့ပုဂ္ဂိုလ်ကဝေဒနာသည်နာဤသဘောတရားဟာဘယ်လိုခံစားရသလဲခံစားတတ်တဲ့သဘောလေးကိုဘယ်လိုခံစားရသလဲဆိုတာသဘောလေးကိုလိုက်ကြည့်တင်နာတဲ့ခံစားတဲ့တောင်းနာတဲ့ခံစားတဲ့ဒီကုလုံးဖြတ်ရှုဒီကုလုံးဖြတ်ရှုလိုက်တော့သက်သာသွားလိမ့်တဏီရတဲ့ရှုရင်မခံမရနိုင်ဖြစ်သွားမယ်ဒီကုလုံးဖြတ်ရှုလိုက်တော့နာခဏရှည်သွားမယ်တင်နာတဲ့ခံစားတဲ့တောင်းနာတဲ့ခံစားတဲ့ထုံနာတဲ့ခံစားတဲ့အောင့်နာတဲ့ခံစားတဲ့ကြက်ထားတဲ့ခံစားတဲ့ပူတာလည်းခံစားတဲ့အေးထားလည်းခံစားတဲ့ရတာလည်းခံစားတဲ့ရွတာလည်းခံစားတဲ့ရိမ့်ရိုင်တာလည်းခံစားတဲ့တွန်းတာလည်းခံစားတဲ့ငြိမ့်နေတာလည်းခံစားတဲ့နာဣသာမြင်ညာလက္ခဏာယုတ်ဝေရဏခံစားတတ်တဲ့သဘောသက်သက်ကလေးတွေ့လိမ့်မယ်အဲဩနာဣသာမြင်ညာလက္ခဏာကသူ့သဘောကယုတ်ဝေရဏခံစားတတ်တဲ့သဘောသက်သက်ကလေးပါလားကင်တွဲလို့လည်းမရဝေရဏလည်းကင်လို့မရခံစားတတ်တဲ့သဘောကလည်းကင်လို့မရသဘောတရားသာရှိပါလားသိရောသဘောဒီသဘောဟုတ်တော့လောကအတုပါသဘောတရားကြီးမနှောဒွါရစိတ်ကမြင်နေပြီဆိုရင်ပုတ်ထာကြီးမြင်နေမယ်ပွားထာကြီးမြင်နေတယ်အဲ့ဒီပုတ်ထာကြီးပွားထာကြီးကလည်းကိုင်းလို့မရဘူးတွယ်လို့မရဘူးသဘောတရားမြင်နေလိမ့်မယ်စိတ်အမြင်မနှောအမြင်မနှောဒွါရစိတ်အမြင်မြင်နေလိမ့်မယ်ပုတ်ထာကြီးပေါ်နေတာမြင်လိမ့်မယ်ပွားနေတာကြီးပေါ်နေတာမြင်လိမ့်မယ်လောက်တပွားပွားစားနေတာပေါ်တာမြင်လိမ့်မယ်ရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတာပေါ်နေတာမြင်လိမ့်မယ်မိဘများလွတ်လိုက်တယ်လို့ခန္ဓာကိုယ်ကြီးမဲချောက်ပြီးတော့ပါးကြားတွေကွဲပြီးတော့မိတေဇောဓာတ်တွေလောင်ကျွားပြီးမိဘများလွတ်တယ်လို့ဖွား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 လောင်ကျွားနေတာမြင်ရလိမ့်မယ်အယိုးစုကြီးလည်းမြင်ရလိမ့်မယ်ဆယ်ရက်ဆယ်ငါးရက်ထားတဲ့မသားကြီးတို့လယ်ဘင်းကြီးကတပြိုးကြီးနဲ့မျက်ခွက်ကြီးကသကောလောင်ကြီးနဲ့ရှားကြီးတတော့ကိုက်ပြီးတော့ဖောင်းကားပြီးတော့မကြည့်ဝင်မနာသားကြီးမနှောထွားတာစိတ်ကမြင်နေလိမ့်မယ်မကြောက်နဲ့နှလုံးသွင်းတော့ကြည့်တော့ကြောက်เสียပါဘူးဒါကြီးအတုပါအကြီးနှလုံးသွင်းမှန်းနေပါစေအိပ်ပြောင်းသွားမယ်အိပ်ပြောင်းသွားမယ်ရှူလာတော့သူရှူနေနှလုံးမသွင်းရင်အိပ်ပြောင်းသွားမယ်နှလုံးမသွင်းရင်အိပ်ရောဆက်ခနဲ့ဆက်ခနဲ့မက်တွေဝင်နေရောမက်တွေဝင်တာပါဝဲအိပ်တယ်မက်အိပ်တယ်မက်အဲ့ဒါမောဟတလိ္ဆာဖြစ်မဲ့မက်ငိုက်တာပါလေတဲ့မောဟမငိုက်နဲ့နှလုံးသွင်းအကုသိုလ်စိတ်ဝင်ခွင့်မရအောင်နှလုံးသွင်းအတုပါနှလုံးသွင်းနေအတုပါနှလုံးသာသွင်းနေပုံရမယ်တရားပွားရမယ်တရားအယူကြရမယ်တရားပုံရမယ်တရားရေမြုပ်ရေဆိုင်ခဲကြီးစုပွဲရမယ်တရားလောက်စားရမယ်တရားမီးလောင်ရမယ်တရားမြေကြီးဩဇာဖြစ်ရမယ်တရားအဲ့ဒါနှလုံးသွင်းဝေဒနာတွေ့နေရနာဤသဘောတရားနာဤလက္ခဏာပဲလို့ခံစားတယ်လေအဲ့ဒီလိုဖြစ်ခွင့်မရအောင်နှလုံးသွင်းမသွင်းတော့ဘူးတဲ့နှလုံးမသွင်းတော့ဘူးတဲ့မပွားများတော့ဘူးတဲ့မပွားများတော့ဘူးဆိုရင်တခါတည်းကိုရှူတော့နည်းနည်းလေးရှူတော့ကြာကြာဆိုက်ခနဲ့ဆိုငါရင်အဲ့မောဟဝင်လာပြီအဲ့ဒါငိုက်ပြီအဲ့ဒါမက်မက်မက်ဗာမက်လဲတဲ့အပယ်လေးပါချမယ်မက်အိတ်တဲ့မက်ငိုက်တဲ့မက်လစ်သွားတဲ့မက်အဲ့ဒါ
အဲ့ဒါမက်ဆိုတာအဲ့ဒါပါလေအကုသိုလ်စိတ်လေနှလုံးသွင်းမှာတတိမကင်းစီနဲ့တတိကင်းသွားမှာဆိုလို့အခုတတိပေးနေတာမတခါတည်းမနာမနေပေးနေတာအိပ်ပျော်သွားမယ်နော်ဒကမာကြီးဒီဒကမာကြီးဒီကိုသွင်းရမယ်ကိုအလုပ်ကိုလွတ်ကိုလွတ်အတုပနှလုံးသွင်းရင်အတုပသာနှလုံးသွင်းနေဝေဒနာလိုက်နေရင်နာဣပါမြင်ညလက္ခဏာဘယ်လိုခံစားရလဲသဘောလေးကိုလိုက်နေရှော့မပေးနဲ့အယုံကြည်ကြည်အေးခါလူသေးသေးမသေးတရားရဟဲ့ငါဆရာခိုင်းနေလုံတော့မယ်အခုနေသိရင်မြတ်တယ်ဒကမာကြီးတွေဒကာကြီးတွေအခုနေဒီမဲ့သောတာပန်ကြီးဖြစ်ပြီးတော့အခုနေနာဤလက္ခဏာနဲ့သိလို့ရှိရင်သွားရောသုံးကြိဘုံနတ်ပြေ၆တာသုံးတိတာတဲ့ရောဗျာအရိယနတ်သားကြီးဖြစ်ပါရောဗျာစူးစားကြအသေးမခံနိုင်ဘူးလားလူပြေနဲ့နတ်ပြေမလဲနိုင်ဘူးလားမလဲနိုင်တဲ့ပုံကိုယ်ရတော့ပြေးရောအဲအရိယမကျင့်နိုင်တာအရိယမဟုတ်တဲ့ပုံကိုမကျင့်နိုင်ဘူးအခုထိုင်တဲ့ပုံကိုယ်တွေသောတာပန်လောင်းနေသရဂံလောင်းသောတာပန်မဖြစ်သေးရင်သောတာပန်လောင်းအဲသောတာပန်ဖြစ်ပြီဆိုလို့ရှိရင်သောတာပန်ကြီးသောတာပန်လောင်းနေသရဂံလောင်းနေအနာဂံလောင်းနေယဟန္တာလောင်းနေအလောင်းနေမကျင့်တဲ့ပုံကလောင်းမလားတဲ့ဘူးလေဘူးလေဘူးဆိုတာပဲသွားလဲတဲ့ရှုံးတာရှုံးတာအရှုံးကြီးရှုံးတာဖဲချတယ်လို့လို့ပေါ့ဘူးဆိုရင်ရှုံးရောအဲမကျင့်နဲ့မကျင့်မကြမ်းမအားထုတ်တဲ့ပုံကတည်းကဘူးလေဘူးတွေကဗာလဲရှုံးတာတစ်ကစားသွားတာပဲတစ်ကပဲလဲအပယ်လေးပါးကတစ်တစ်ကတစ်ခါစားပြန်နောက်နှစ်ကတစ်ခါစားပြန်သုံးကတစ်ခါစားပြန်လေးကတစ်ခါစားပြန်ဘူးကိုသူတို့နိုင်တဲ့ဟာတွေကစားတယ်။အဲလေးရွာကစားသွားရော။မကျင့်တဲ့ပုံကိုယ်တွေဘူးကောင်းနေ။ကျင့်တဲ့ပုံကိုယ်တွေကဘာလဲတဲ့။ကိုယ်တွေတည်သုံးလုံးနေ။ဘလို့မှမစားနိုင်ဘူး။အဲ့တော့အရေးကြီးတယ်ဆရာခိုင်းနိုင်လို့မညာနဲ့တော့ဓမ္မကြီးတွေဓမ္မကြီးတွေမသေးလဲမသေးနိုင်ဘူး။စွဲနေလို့နားလိုက်တာကဲလိုက်တာညောင်းလိုက်တာအဲ့ဒီစိတ်တွေကအပေကြမယ်စိတ်ဒီစိတ်တွေကိုမဖြစ်စီနဲ့ဒီစိတ်တွေကဘာလဲတဲ့နားလိုက်တာကဲလိုက်တာထုံလိုက်တာကျင်လိုက်တာငါညောင်းလိုက်တာငါကယောဂာနဲ့အဲ့ဒါတလိ္ခာစိတ်ပိဋ္ဌာစိတ်ငရဲစိတ်ခေါ်တယ်အဲ့ဒီစိတ်ကဒီစိတ်မဖြစ်စပါစီနဲ့အဲနှလုံးသွင်းမှန်းနေပါစီအတုပနှလုံးသွင်းလို့ရှိရင်အတုပနှလုံးကိုတခါတည်းကိုရေးရေးလေးလေးတခါတည်းကိုနှလုံးသွင်းနေပါပုံရမယ်တရားကြီးပါလားပွားရမယ်တရားကြီးပါလားအယူကြရမယ်တရားကြီးပါလားအဲမီးဒီလောက်ကြွရမယ်တရားကြီးပါလားရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်ရမယ်တရားကြီးပါလားဆယ်ရက်ဆငါရက်ထားတဲ့မသားကြီးလို့ပုတ်ရမယ်တရားအပုံကြီးပါလားပွားရမယ်တရားကြီးအယိုးကြရမယ်တရားကြီးမီးလောင်ရမယ်တရားကြီးလောက်စားရမယ်တရားကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပေါင်လည်းမရှိလက်လည်းမရှိကိုယ်လည်းမရှိခေါင်းလည်းမရှိအတုပါနဲ့နာနာနဲ့ယုတ်နဲ့သာရှိပါလားယုတ်ကပါလေအတုပါယုတ်တရားကြီးနာငါးပါးလည်းတဲ့အတုပါယုတ်တရားကြီးဝေရဏခံစားတတ်တဲ့နာနာယုံနှစ်ပါးသာရှိပါလားလက္ခဏာနှစ်ပါးအတုပါလက္ခဏာယနာဤလက္ခဏာယအဲ့ဒီနာယုံစုံအောင်ရှုလိုက်တာသမပဌံအတုပါယုတ်ကိုရှုလိုက်တာကတဏ္ဍသာဝေရဏကိုနာဤလက္ခဏာခံစားတဲ့သဘောလေးရှုလိုက်တာကဒိဋ္ဌိသာဒိဋ္ဌိသေးလို့ရှိရင်အပေတကားပိတ်တယ်တဏှာသေးလို့ရှိရင်ဖြင့်နိဗ္ဗာန်သွားလိမ့်မယ်အဲ့ဒီတော့ဒိဋ္ဌိနဲ့တဏှာသမပဋ္ဌာန်တွဲပြီးတော့အသခိုင်နာအတုပါကြီးသဘောတရားကြီးမြင်နေပြီဆိုရင်တဏှာသပြီဝေရဏနာဣသာမြင်ညာလက္ခဏာဘယ်လိုခံစားရလဲလို့သဘောလေးလိုက်နေပြီဆိုရင်ဒိဋ္ဌိသပြမိဒိဋ္ဌိသေးလို့ရှိရင်ဖြင့်အပေတကားပိပြီအဲ့ဒီတော့ဒကာဒကမကြီးဒီစိတ်ကလေးတွေကိုသိလို့တင်ပေးနေတဲ့ဥစ္စာဓမ္မကြီးတို့ကနှလုံးသွင်းပြီးတော့ဒီစိတ်သိနေမှတော့လုံးယုံပဲရှိတယ်။သိကုန်ပြီ။ဘာသာလို့ပြောတာ။ပါဠိတွေညွတ်နေတာမဟုတ်ဘူး။ပါဠိတွေလွတ်ရုပ်ဖယ်ဖရာတို့ဖယားပါဠိတွေညွတ်နေဘယ်လိုသိမှာလဲ။ဖယားညွတ်တဲ့အသိတွေကိုသိတာမဟုတ်ဘူးဖယားသိတာ။အခုဘာသာစကားနဲ့ဘာသာလို့ပြောတော့ဘာသာတွေအကုန်သိမယ်။ခလေးလည်းသိတယ်လူကြီးလည်းသိတယ်။ပါဠိတွေညွတ်နေလို့ဘယ်လိုသိမှာလဲ။အဲ့တော့ဘာသာလို့အခုတင်ပြီးတော့ဒကာကြီးတွေဒကာမကြီးတွေပြေးနေတာစိတ်ကလေးတွေပြင်ပြေးနေတာဒီလိုနှလုံးသွင်းလိုက်ပါဝေဒနာပေါ်လာရင်ဒီလိုရှုလိုက်ပါ
အခုမြင်နေတဲ့ရုပ်တုံးရုပ်ခဲကြီးကိုဒီလိုရှုလိုက်ပါလက်တွေချီတွေကိုယ်တွေခေါင်းတွေမိမယောက်ျားကိုမသိပါနဲ့အတုပါတရားကြီးပုံရမယ်တရားပွားရမယ်တရားအယူကြရမယ်တရားရေမြုပ်ရေဆိုင်ခဲကြီးစုပွဲရမယ်တရားလောက်စားရမယ်တရားကြက်စီးရမယ်တရားအနှစ်သာရမရှိတဲ့တရားခေါင်းနဲ့ထဲရမယ်တရားမီးရှို့ရမယ်တရားအတုပါနှလုံးသွင်းလိုက်ပါလို့ဒီလိုစိတ်တွေပြင်ပေးတာဝေဒနာပေါ်လာတဲ့အချိန်ခါကျတော့နာဣသာမြင်ညာလက္ခဏာဘယ်လိုခံစားရလဲသဘောလေးလိုက်ပါတင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားအီးတာလည်းခံစားလှုပ်တာလည်းခံစားရတာလည်းခံစားငြိမ်နေတာလည်းခံစားနာဣသာမြင်ညာလက္ခဏာခံစားတတ်တဲ့သဘောတတ်တဲ့ကလေးအဲ့ဒါကဒိဋ္ဌိသအတုပရှုတာကတဏှာသတဏှာသိရင်နိဗ္ဗာန်ရနာဣသာမြင်ညာလက္ခဏာခံစားတဲ့သဘောလေးကိုရှုလိုက်တာကဒိဋ္ဌိသအဲ့ဒါကနတ်ပြေသွားမယ်တော်တာပါအဲ့ဒါသေသေးချာချာတင်ပေးနေတာဒကမာကြီးတွေဒကာကြီးတွေနောက်လူလိန်လူလိန်လူကောက်လာပါဆိုလို့တင်ပေးတာအတုတထောင်အယောင်သသိပလိအနန္ဒသိတဲ့ယောင်နဲ့လာကြလာလိမ့်မယ်သစ္စာတုသစ္စာယောင်လာလိမ့်မယ်အတုတထောင်အယောင်သသိပလိအနန္ဒအယောင်นี่ပြေးလာလိမ့်မယ်အဲ့တော့ဒကာဒကမာများအဲ့တော့ကိုယ်ခန္ဓာကိုယ်ကကိုသိလာပြီဆိုညင်းလာပြီအမြင်စင်ကြယ်တော့စိတ်စင်ကြယ်လာလိမ့်အဲ့ဒီကြတော့လူလိမ်မခံရဘူးသိပြီကိုယ်ခန္ဓာကိုယ်ကကိုမြင်တာသူများမပြောရဘူးအနမောလို့ရှိရင်နမောတတဟာဒီအာကြီးတွေ့လိမ့်သိသလိုလိုနဲ့ဘာလာမသိဘူးစင်ညာပဲသိတယ်အဲ့တော့ကြိုးစားပါသရာအကြီးကြီးတယ်ဓမ္မကြီးနေနော်လှံမပြင့်နဲ့တော်မပြင့်နဲ့အချိန်မကြသေးဘူးนี่တော့หนีနေပြီ나ယူไว้တော့ပဲရှိတော့တယ်ကျိုးစားပါသရာစိတ်တင်ပါရှင်းစိတ်ကလေးကတော်ရင်နောက်စိတ်ကတွန်းတယ်အယုကြည်ကြည်အေးခါကသိရင်လဲသိရောဟဲ့ဆိုပြီးတော့ဥပဇင်းတို့ကတောင်းမတိမပြတ်သတိပေးနေတယ်ဥစ္စာပဲဒကမာကြီးတွေဒကာကြီးတွေမလုံနိုင်ဘူးလားဒီကအပင်မခံပြီးတော့ပေးနေတာအဲအားပေးပြီးတော့တခါတင်ပေးနေတာအားရှိအောင်လို့တင်ပေးနေတာကိုယ်တိုင်ကိုကြတခါတည်းကိုအားပေးတင်ပေးနေတာဒကာဒကမများကသရာအကြီးကြီးတယ်တော်မပြည့်နဲ့သရာအကြီးကြီးပါနဲ့ကြိုးစားပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်အယုကြည်ကြည်အီခါသေးခြင်းနဲ့သေရောဒီစိတ်ကိုထားပါလှမ်းမပြည့်နဲ့နော်ဒကာကြီးတွေမသေးနိုင်ဘူးဝေဒနာခံစားရလို့ရှိရင်နာဣသာမြင်ညာလက္ခဏာဘယ်လိုခံစားသလဲလို့သဘောလေးလိုက်ခန္ဓာကိုယ်ကြီးဖြတ်ရှုအတုပတရားမြင်နေတဲ့ပုဂ္ဂိုလ်ဘယ်လိုပြောင်းလဲပြီးပြက်တယ်လဲဆိုတာသဘောရှိပုံထားကြီးပေါ်လာမယ်ပုံထားကြီးကနေပွာလာမယ်ပွာထားကြီးကနေပြီးတော့ရင်ပိုက်ကြီးကွဲလာမယ်ဆရာကြီးကြီးထွက်လာမယ်သွေးတွေယိုကျလာမယ်လောက်တွေစားလာမယ်အယိုတွေကျသွားမယ်လက်ကြီးတွေပြုတ်သွားမယ်ခေါင်းကြီးတွေပြုတ်သွားမယ်ပေါင်ကြီးတွေပြုတ်သွားမယ်ခြေစုံတွေပြုတ်သွားမယ်အဲ့ဒါအတုပသဘောတရားကိုပြောင်းလဲပြီးပြက်တာတွေ့နေတယ်စိတ်နဲ့ကြည့်ခန္ဓာကိုယ်ကိုမနှော द्वारा စိတ်နဲ့ကြည့်မှမြင်မှာမျက်စိနဲ့မကြည့်နဲ့သိသိချာချာနှလုံးသွင်းမှာဝေဒနာခံစားနေရတဲ့ပုဂ္ဂိုလ်ကနာဣသာမြင်ညာလက္ခဏာဘယ်လိုခံစားသလဲဆိုတော့သဘောလေးကိုကြည့်တင်တာလည်းခံစားမယ်တောင်းတာလည်းခံစားမယ်ထုံတာလည်းခံစားမယ်အောင့်တာလည်းခံစားမယ်ကြက်တာလည်းခံစားမယ်ပူတာလည်းခံစားမယ်အေးတာလည်းခံစားမယ်လှုပ်တာလည်းခံစားမယ်သိပြီးတော့ပေးနေတာမဟုတ်ဘူးနှလုံးနဲ့ပေးနေတာတခါတည်းသောတာပန်နဲ့သရာဂံအဆင့်ကိုနှစ်ဆင့်ပေးနေတာနာဤသာမြင်ညာလက္ခဏာကိုအရှုခိုင်းတာကတင်းတာလည်းခံစားတောင်းတာလည်းခံစားထုံတာလည်းခံစားအောင့်တာလည်းခံစားတီအောင်နှလုံးသွင်းလို့တီးသွားပြီဆိုရင်သောတာပန်ကြီးသောတာပန်အဆင့်အတုပါနှလုံးကိုသွင်းလိုက်လို့ခန္ဓာကိုယ်ကြီးကိုသဘောတရားကြီးပုတ်ထားကြီးပွားထားကြီးအဲအယုစုကြီးအဲရည်မြုပ်ရည်ဆိုင်ခဲကြီးစုပွက်ထားကြီးပေါ်လာပြီဆိုရင်တဏှာသတ်ပြီးအဲ့ဒါသရာကံအစင်သရာကံမြင်တဲ့အမြင်စိတ်စင်ကြယ်လာပြီတဏှာကိလေသာခေါင်းပါလာပြီအဲ့ဒါသရာကံနဲ့သောတာပန်အစင်ကိုသမပဋ္ဌာန်ပြီးနေတာအဲနေလာကလာလို့ရင်ရမယ်ဒကာကြီးတွေလည်းရမယ်သရာစိတ်တင်ပါဒကမာကြီးတွေလည်းရမယ်အခုကျင့်တာဒီကအရိယာမှာကျင့်တာအရိယာမဟုတ်တဲ့ပုံကိုတင်မယ်မကျင့်နိုင်ဘူးပြေးတာပဲညောင်းနေဆိုပြီးပြေးတာပဲအရိယာမဟုတ်ဘူးအရိယာမှကျင့်နိုင်တယ်အရိယာမဟုတ်ရင်ပြေးရောနားလိုက်တာညောင်းလိုက်တာဆိုရအဲ့ဒါ
ပွားရောဒီကနေ့ဆက်ဆက်ကြညောင်းတယ်နားတယ်လို့မရဘူး all head သေးရောအခုကတည်းကအနေချင်းလို့ဒီဝေဒနာကိုသိညခံပြီးကြိုက်စိတ်ကလေးပြောင်းထားဝေဒနာဘောကိုအပုဒ်သူစိတ်ကနေပြီးမက်ကုသူစိတ်ဖို့စိတ်ဖြစ်အောင်မက်စိတ်ဖို့စိတ်နဲ့ပြောင်းထားမက်စိတ်ကဘာလဲတဲ့ဝေဒနာဝေဒနာခန္ဓာဖို့စိတ်ကသာမြင်ညနာဤလက္ခဏာခံစားတယ်အဲ့ဒါကဖို့စိတ်အဲ့ဒီစိတ်တွေကိုသိမှမက်စိတ်ကဘယ်စိတ်ဖို့စိတ်ကဘယ်စိတ်သာစိတ်တွေပြောလို့မရဘူးမက်စိတ်ကဘယ်ဟာဖို့စိတ်ကဘယ်ဟာဆိုတာသိသေးချာချာတင်ပေးနေတာကြိုးစားပါဗရာစိတ်ကျင်ပါအချိန်နည်းကနေပြီဒကာဒကမများတော်တော်နည်းနေပြီမကြတော့ဘူးရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်အယုတ်ကြည့်ကြည့်အကြီးခန့်လူသိရင်သိမသိတရားရဆိုတဲ့ဒီသရာစိတ်ထားသိလည်းမသိနိုင်ဘူးဟဲ့ဝေဒနာပြင်းထန်နေတဲ့ပုံကိုဖြတ်ရှုတစ်ကိုယ်လုံးဖြတ်ရှုလိုက်ပါတစ်ကိုယ်လုံးစိတ်ကလေးကဖြတ်ရှုလိုက်ခန္ဓာကိုယ်ကြီးကိုဖြတ်ရှုတဏှာလည်းမရှုနဲ့တင်ပါထိုင်တယ်တင်ပါရပိုးနေတယ်တင်ပါတစ်ခုလည်းမရှုနဲ့တကူလုံးစိတ်ဖြတ်လိုက်တကူလုံးဖြတ်ရှုလိုက်လို့ရှိရင်ရှောက်သိလိမ့်မယ်နာကရှောက်သိရင်သိတယ်လို့မနေနဲ့နာဤသာမြင်ညလက္ခဏာဘယ်လိုခံစားတယ်လဲဆိုတာတကူလုံးဖြတ်ရှုလိုက်ဖြတ်ရှုလိုက်ပြီးဆိုရင်ခဏချိန်သွားလိမ့်မယ်သက်သာသွားလိမ့်မယ်တဏှာလည်းရှုရင်ဥပါဒါဖြစ်သွားမယ်အဲ့တော့ဥပါဒါလွတ်သွားအောင်တဏှာလည်းမရှုနဲ့တကူလုံးဖြတ်ရှုတကောလုံးဖြတ်ရှုလိုက်ခြင်းကဏ္ဍခြေသွားလိမ့်မယ်နံကဏ္ဍတင်တာလည်းခန္ဓာတောင်းတာလည်းခန္ဓာထုံတာလည်းခန္ဓာတခါတည်းတကောလုံးကိုဖြတ်ရှုလိုက်ခေါင်းလည်းទីလိုက်လက်လည်းទីလိုက်ဒါဘာသာလို့ပြောတာခေါင်းလည်းទីလိုက်ကိုယ်လည်းទីလိုက်ယင်ပတ်ទីလိုက်တင်ပါទីလိုက်ခြေစလုံးទីလိုက်ခြေထောက်ទីလိုက်ခြေဘဝទីလိုက်ဖြတ်သိအဲ့ဒီကပြညာလို့ပြောတာသိရမှာကဘာသိရမလဲတကောလုံးဖြတ်ရှုလိုက်တော့တင်တာလည်းခန္ဓာတောင်းတာလည်းခန္ဓာထုံတာလည်းခန္ဓာအောင့်တာလည်းခန္ဓာကြားထားလည်းခန္ဓာပူတာလည်းခန္ဓာယိုကြားတာလည်းခန္ဓာလှုပ်တာလည်းခန္ဓာရတာလည်းခန္ဓာခံစားတဲ့သဘောလေးကိုအဲ့ဒီတလုံးနဲ့သိတာတင်းပြဘာမှမသိနဲ့နာဣသာမြင်ညလက္ခဏာခံစားတဲ့သဘောတသက်ကလေးဒါသိတာဒီသဘောတခက်တည်းလေးသိပြီဆိုလို့ချင်းအေးကောဓမောတခုတည်းတည်သွားပြီတည်ပြီဆိုရင်ငါသောတာပန်ကြီးလို့တစ်ထည့်ချပါအတိတ်အနာကပြစ္ဆုတ်ပါကာလသုံးပါသံယောစင်သုံးပါလွတ်ပြီမိစ္ဆာဒိဋ္ဌိပြုတ်ပြီသမာဓိသိနေပြီသံယောစင်သုံးပါလွတ်ပြီအတိတ်ကာလပြစ္ဆုတ်ပါကာလအနာကကာလလည်းလွတ်သွားပြီအတိတ်ယုံမှားခြင်းပြစ္ဆုတ်ပါယုံမှားခြင်းအနာကယုံမှားခြင်းလွတ်ပြီနာဣသာမြင်ညလက္ခဏာတစ်လုံးနဲ့တရားရှုတာဝေဒနာကိုဖြတ်ရှုအဲ့ဒါသောတာပန်အတိကိုပေးတာစိတ်ကိုပြင်ပလိုက်တာပဲအဲ့ဒါသရာအရေးကြီးတယ်ဒီစိတ်ဒီမှာပဲဗျာသဘောသိရောပေါ့သဘောသိရင်လောကုတ်ပဲသဘောသိတာနဲ့လုံရင်သောတာပါမယ်ကျိုးစားတကားကြီးတွေမချော့နဲ့တော့မသိလဲမသိနိုင်ဘူးအပင်မခံပြီးတော့တကားကြီးတွေပြတာတကမာကြီးတွေလည်းအပင်မခံပြတာကျင်းတဲ့ပုံကိုယ်တွေအရိယာကြီးတွေမလို့ပေးတာအခုကျင်းတဲ့ပုံကိုယ်အရိယာကြီးတွေအလောင်းကြီးတွေယဟန္တာလောင်းကြီးတွေမကျင်းတဲ့ပုံကဘူးတွေဘူးကောင်းတွေဘူးကောင်းတွေဘူးတွေပဲကြည့်မလဲတက်ကစားတော့မှာတက်ကစားမယ်နှစ်ကစားမယ်သုံးကစားမယ်လေးကစားမယ်ဘူးဆိုရင်ဘာကြောင့်လဲလေးရွာကစားမယ်မကျင်းတဲ့ပုံကိုအခုကျင်းတဲ့ပုံကိုယ်တွေကဘာလဲတဲ့တစ်သုံးလုံးဘလို့မမနိုင်ဘူးအဲ့တော့အလောင်းကြီးတွေတစ်သုံးလုံးဖြစ်အောင်လို့ပေးနေတာနာဣသာမြင်ညလက္ခဏာခံစားတဲ့သဘောလေးကိုဖြတ်ရှုလိုက်ပါလို့ဆိုတာအဲ့ဒါတစ်သုံးလုံးပေးနေတာကျိုးစားတော့ဒကာကြီးတွေမလျှော့နဲ့ဒကမာကြီးတွေလည်းမလျှော့နဲ့တော့လာမပြင်းနဲ့အယုတ်ကြည်ကြည်အီခါလူသိရင်သိမသိတရားရဟဲ့ဆိုပြီးတော့ဒီသရာစိတ်တင်အခုဓမ္မကြီးတွေလူပြင်းနဲ့နတ်ပြင်းနဲ့လဲနေတာလူပြင်းနဲ့နတ်ပြင်းနဲ့လဲတာနော်မလဲနိုင်ဘူးလားအတုဘလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်နဲ့ရောက်လဲပြီနာဣသာမြင်ညလက္ခဏာဆိုရင်လူပြင်းနဲ့နတ်ပြင်းနဲ့လဲတာအတုဘလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်ပဲအဲမနောဓွာရစိတ်ကနေပြီးအတုပလက္ခဏာမြောင်ကြည့်မြင်လို့ရှိရင်မလွတ်နဲ့တော့တခါတည်းကိုသဘောကိုမြောင်ကြည့်အတုပသဘောကြီးကဘယ်လိုပြက်တယ်လဲအဲပုတ်ထားကြီးကဘယ်လိုပေါ်လာတယ်လဲအယုစုကြီးကဘယ်လိုပေါ်လာတယ်အယုစုကြီးပေါ်လာရင်အယုစုကြီးကဘယ်လိုပြုတ်သွားတယ်လဲအယုစုခေါင်းကြီးကဘယ်လိုပြုတ်သွားတယ်
လက်ဖြံယိုးတွေကဘယ်လိုပြုတ်သွားတယ်အစ်စ်ကလေးတွေကဘယ်လိုပြုတ်သွားတယ်နံယိုးတွေကဘယ်လိုပြုတ်သွားတယ်ဒါယူကြည့်ပြောင်းလဲနေတဲ့သဘောကိုကြည့်ဆယ်ရက်ဆယ်ငါးရက်ထားတဲ့မသားကြီးပေါ်လာပြီရှားကြီးကဘယ်လိုထွက်နေတယ်မျက်စိကဘယ်လိုယိုးကျလာတယ်လောက်တွေကဘယ်လိုစားနေတယ်ရင်းကြီးနှလုံးကြီးကကွဲပြီးတော့အသေးဒီဦးတွေကဘယ်လိုဖြစ်နေတယ်အဲဝင်းကောင်းတွေကအသေးဒီဦးတွေလောက်တွေဘယ်လိုစားနေတယ်လဲသဘောကိုကြည့်တွေးမယ်အဲ့ဒီလိုတွေးပြီးဆိုအမြင်စင်ကြဲပြီအမြင်စင်ကြယ်ရင်စိတ်စိတ်ကြယ်မယ်နှလုံးသွင်းမှားနေပါစေသရာစိတ်ကျင်တော့ဒကာကြီးတွေဒကာမကြီးတွေကြိုးစားပါရှင်းစိတ်ကတော်ရင်နောက်စိတ်ကတွန်းတယ်သိခြင်းနဲ့သိရောအယုတ်ကြည်ကြည်အေခါလူသိရင်သိမသိတရားရဒီစိတ်ကိုထားပါအဲဒကာဒကာမကြီးတွေတခါတည်းကိုအပေတကပိတ်အောင်လို့တခါတည်းအပင်မခံပြီးတော့တခါတည်းတင်ပေးနေတာသရာအရေးကြီးတယ်မလျှော့နဲ့အခုနေသိရင်မြတ်တယ်အသေးမခံနိုင်ဘူးလားလူပြည်ကြီးနေရတာပြဥစ္စာဗျာတခါတည်းစားဖို့လည်းလုပ်ရတယ်ဗျာစပားတွေလုပ်ရတာစပားရေးရတယ်လဲထွန်ရတယ်နတ်ပြည်ကြတော့မထွန်ရပါဘူးအဝိတ်တွေလည်းမဝယ်ရပါဘူးခမင်းတွေလည်းချက်မစားရပါဘူးအဲ့တော့ဒီလူပြည်ကြီးကိုမနေကျင်ကြပါနဲ့သောတာပန်ကြီးတွေဖြစ်ပြီးတော့သရဂံကြီးတွေဖြစ်ပြီးတော့နတ်ပြည်၆ဌာန်ကိုမိမ့်မိမ့်ရှက်ရှက်ကြီးကိုနေကြပေါ့လူပြည်ကြီးနေရတဲ့ဥစ္စာသက်တမ်းလေးရတယ်တူတူလေး။နတ်ပြည်၆ဌာကြမှာအသက်ကြီးရှည်ပြီးနေပါ။ဒီမှာကာမဂုဏ်ကကာမကိလေသာအာယုံကဒီမှာခဏလေးနတ်ပြည်ကြမှာနတ်သက်ကြီးရှည်ရှည်ကြီးနဲ့ခံစား။အခုဟာကဒီမှာလူပြည်ကြီးကဘာမှမဟုတ်ဘူး။ဒီကနေ့လားနှစ်ဖန်လားပြတ်တော့။ဓာကြီးကိုမတာတွယ်နဲ့မနစ်သက်နဲ့နတ်ပြည်ကြမှာကိလေသာကာမဂုဏ်တွေအာယုံတွေခံစားတော့ကိလေသာခံစားတော့အရိယာကြီးဖြစ်ပြီးတော့အခုဒီမှာအောက်မှာနေရတဲ့ဥစ္စာဗျာဒုက္ခကြီးအဲစဘာတွေလည်းရိပ်ရအဲလယ်တွေလည်းထွန်ကြသေပင်တွေဆိုင်ရမျိုးတွေနှုတ်ရအာလှုပ်လိုက်ရတာကိုချွေးလုံးနှစ်ပါးလုံးကြာမှာသမင်းလေးတစ်လုံးစားရနတ်ပြေကြတော့ဒီလိုလည်းမလုပ်ရပါဘူးအလိုအလျောက်နာဩဇာတွေစားရပါလိမ့်မယ်ဟိုကြမှာပဲကိလေသာအာယုန်ကြီးခံစားပေါ့အရိယာကြီးဖြစ်ပြီးသောတာပန်ကြီးတွေသရဂံကြီးတွေဖြစ်ပြီးအဲ့ဒီကြမှာနေလားငါလားစိန်နဲ့ခံစားပေါ့ဒီလူပြည်ကြီးစိန်မခံရနဲ့စိန်ခံတဲ့ပုံကိုယ်တွေလေးဘက်ထောက်ကြအောင်မယ်စိန်မခံနဲ့လှုပ်ပါသရာအရေးကြီးတယ်မလျှော့နဲ့တော့ဒကာကြီးတွေဒကာမကြီးတွေအပင်မခံပြီးတော့ဒီမှာအသိပေးနေတာသရာရှိဖို့ဟာကိုလမ်းပြစ်လိုက်ပါဆိုလို့တော်ပြစ်လိုက်ပါဆိုလို့ဈေးကုန်ပြီးတော့တခါတည်းနတ်ပြည်ဆွဲတင်နေတာအပင်မခံပြီးတော့လေပင်ကျွတ်တက်ဆွဲနေတာလမ်းမြမပြစ်လိုက်ပါနဲ့အယုတ်ကြည်ကြည်အေခါသေရင်လည်းသေရော့ဆိုတဲ့ဒီစိတ်ကိုထားပါမတော်ပါနဲ့နည်းနည်းပဲလိုပါတော့တယ်15မိနစ်စာလာပဲရှိတယ်ကျိုးစားပါနာဤလက္ခဏာမြင်တဲ့ပုဂ္ဂိုလ်ကနာဤလက္ခဏာဘယ်လိုခံစားရသလဲသဘောလေးလိုက်ကြည့်အတုပလက္ခဏာမြင်တဲ့နှလုံးသွင်းလို့အတုပလက္ခဏာမြင်နေတဲ့ပုဂ္ဂိုလ်ကအတုပကြီးကဘယ်လိုပုတ်ပြီးတော့ဘယ်လိုပွားပြီးတော့ဘယ်လိုအေးပြောချသွားလဲသဘောလေးကိုကြည့်မပြောက်စီနဲ့ပေါ်လာတဲ့တရားကိုဤပရိကာမနမိတ်ပရိကာမနမိတ်ကနေပြီးဥကနမိတ်ဥကနမိတ်ကနေပြီးပရိဘာကနမိတ်ယူမပြောင်းသွားစီနဲ့အတုပါကြီးပေါ်နေတဲ့ပုဂ္ဂိုလ်အတုပါကြီးမပြောင်းစီနဲ့ဝေဒနာနံကိုလိုက်နေတဲ့ပုဂ္ဂိုလ်နာဤလက္ခဏာဘယ်လိုခံစားလဲသဘောလေးကိုလိုက်ရှော့မပေးနဲ့ဝေဒနာချုပ်နေပြီဆိုလို့ရှိရင်အတုပါနှလုံးပြန်သွဲဩဒါကြီးပေါ်ရမယ်တရားပေါ်ရမယ်တရားအယူကြရမယ်တရားအနစ်သာရမရှိတဲ့တရားမင်းမလည်းမဟုတ်ယောက်ျားလည်းမဟုတ်ဖြူတယ်လည်းမရှိချောတယ်လည်းမရှိလှတယ်လည်းမရှိဒါကြီးကအယိုးကြရမယ်တရားကြီးပုတ်ရမယ်တရားကြီးပွားရမယ်တရားကြီးလောက်စားရမယ်တရားကြီးပါလားဒီပေါ်ဥသိနေတာကဝေဒနာသင်ညာသင်္ခါရဝိညာဏနံခန္ဓာလေးပါဥသိနေသေးလို့ပါလားနံခန္ဓာလေးပါမရှိတော့ဘူးဆိုရင်ဝေဒနာမရှိလို့ရှင်သင်ညာကလည်းမပေးနိုင်သင်ညာမပေးနိုင်ဘူးဆိုလို့ရှင်
ပြုပြင်စီရင်ပေးတဲ့သင်္ခါရခန္ဓာကလည်းမရှိဝိညာဏခံစားမှုနာကလည်းမရှိနံခန္ဓာလေးပါမရှိတော့ဘူးဆိုရင်မိမလာယောက်ျားလာပုတ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားအနှစ်သာရမရှိတဲ့တရားချောတာလည်းမရှိလှတာလည်းမရှိဝတယ်မရှိဖြူတယ်မရှိပိန်တယ်မရှိအတုပါတာရှိတယ်အတုပါတရားကြီးပုတ်ရမယ်တရားကြီးပါလားပွားလာရမယ်တရားကြီးအသာရင်းကွက်လာရမယ်တရားကြီးရှာထွက်ရမယ်တရားကြီးမျက်စိတွေပြုတ်ထွက်လာရမယ်တရားကြီးပိုက်ကြီးတွေဖောက်ပြီးတော့တကားတဲ့ဥတွေပုတ်ပြီးတော့အသေးတွေပုတ်ပြီးတော့ရော်ကြရမယ်တရားကြီးပါလားလို့အဲ့လိုနှလုံးသွဲသေးသေးချာချာနှလုံးသွဲမှာပေါ်လာရင်မပြောက်စီနဲ့စိတ်နဲ့ရှိဝေဒနာပေါ်လာလို့ရှိရင်ဝေဒနာရှူတာသူ့ဟာသူရှူသွားပြင်းပြင်းလေးရှူသွားဝေဒနာခံစားနေရတဲ့ပုံကတကောလုံးဖြန့်ရှုဘယ်လိုနဲ့ခံစားနေသလဲလို့ဆိုတာသဘောလိုက်သဘောဆိုတာဘာလဲသူသဘောကနာခံစားနေတာသူသဘောကိုလိုက်ကြည့်တင်တာလည်းခံစားမယ်တောင်းတာလည်းခံစားမယ်ထုံတာလည်းခံစားမယ်အောင်းတာလည်းခံစားမယ်ကြက်တာလည်းခံစားမယ်ပူတာလည်းခံစားမယ်အေးတာလည်းခံစားမယ်နာဣသာမင်းညာလက္ခဏာခံစားတဲ့သဘောသက်သက်ကလေးတွေ့လိမ့်မယ်ဘယ်လိုခံစားတယ်လဲသဘောကိုကြည့်လိုက်ကြပြီတော့သဘောကိုကြည့်ရမှာစူးစားပါတရာစိတ်တင်ပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်အယုတ်ချီချီအကြီးခန့်ခန့်လူသေးသေးမသေးတရားရဟဲ့ဆိုပြီးတော့ညာမပေးညာမပေးပါနဲ့ဘုရားကဒီခန္ဓာကြီးမညာနဲ့တဲ့နားလိုက်ချာကဲလိုက်ချာဆိုတော့ညာတာဒါကြောင့်ဆုံးလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့အဲမခန္ဓာမှန်ပါပြီတရားခန္ဓာအောင်ခန္ဓာသန္ဓရာမျောလိအများတဲ့နာလိုက်ချာတော်မှပဲငါညောင်းနေမခတရားမထိုင်နိုင်ဘူးဆိုသံသရာမျောပြီသွားပြီမပေါ်တော့ဘူးမြုပ်တဲ့တရားအဲညောင်းတာကိုလုံးမမလုံးချင်ပဲခန္ဓာရှင်အားနေတယ်ဒါကြောင့်မလို့မခန္ဓာမှန်ပါပြီတရားတဲ့အခုမခန္ဓာတဲ့တရားတွေ့တော့မှန်တဲ့တရားတွေ့နေမှာဒုက္ခကိုမဖြစ်ရှင်မိတဲ့မနေရဘူးဖြစ်နေပြီမတင်းရှင်မိတဲ့မနေရဘူးတင်းတယ်မခံစားရှင်မိတဲ့မနေရဘူးခံစားနေရမပူရှင်မိတဲ့မနေရဘူးပူတယ်မထုံရင်မိတဲ့မနေရဘူးထုံတယ်မပုတ်ချင်မိတဲ့မနေရဘူးပုတ်မယ်အယိုးမကြရင်မိတဲ့မနေရဘူးကြတယ်အတုပါကိုမဖြစ်ချင်မိတဲ့မနေရဘူးချစ်တယ်အဲဒီယုံနဲ့ဒီနာကဲချစ်ချင်ရသလားတင်းနာကြီးနဲ့မပေါင်းရဘူးလားအခုတင်းနာကြီးတောင်းနာကြီးထုံနာကြီးနဲ့ပေါင်းနေရပြီဒါကြောင့်မလို့မချေပေါင်းသိင်ချေကွေကွင်လို့ရင်မရတဲ့ဒုက္ခဟဲ့မချစ်ဖဲနဲ့ပေါင်းသိင်ဆက်ဆံနေကြရပြီတင်းသားကြီးနဲ့ပေါင်းကြရပြီတောင်းသားကြီးနဲ့ပေါင်းကြရပြီမတောက်ညင်မေတယ်လို့လို့ရင်ရကြသလားမထုံညင်မေတို့နေကြလို့ရင်ရသလားမကြိုက်ချင်မေတယ်လို့ရင်ရသလားမကြက်ချင်လို့လည်းကြက်နေပြီလို့ရင်ရသလားဒါကြောင့်မလို့မချေပေါင်းသိင်ချေကွေကွင်လို့ရင်မရတဲ့ဒုက္ခခဲ့အခုတကားတကမာများဒီအတုပါကြီးနဲ့လည်းပေါင်းသင်ဆက်ဆံရပြီတင်းဓာရီနဲ့လည်းပေါင်းရမယ်တောင်းဓာရီနဲ့ပေါင်းရမယ်ကြိုက်ဓာရီနဲ့ပေါင်းရမယ်ကျင်ဓာရီနဲ့ပေါင်းရမယ်အောင်ဓာရီနဲ့ပေါင်းရမယ်ကြက်တဲ့လာဓာရီနဲ့ပေါင်းရမယ်ချွေးရီရိုကြလာဓာရီနဲ့ပေါင်းရမယ်ပူဓာရီနဲ့ပေါင်းရမယ်အေးဓာရီနဲ့ပေါင်းရမယ်လှုပ်ဓာရီနဲ့ပေါင်းရမယ်တွန်းဓာရီနဲ့ပေါင်းရမယ်ကန္ဓာရီနဲ့ပေါင်းရမယ်ရင်းရိုင်ဓာရီနဲ့ပေါင်းရမယ်ငြိမ်ဝိပြပြပြီးနေတာဒီနဲ့ပေါင်းရမယ်လိုရင်းရကြသလားမတင်းနဲ့လို့တောင်းမှန်ကြဆံရမလားမထုံနဲ့လို့တောင်းမှန်ကြဆံရမလားမကြိုက်နဲ့လို့တောင်းမှန်ကြရမလားမမိုးနဲ့မကြိုက်နဲ့မမောနဲ့လို့ရမလားတောင်းမှလို့ရမရလိုရင်းမရဘူးဒုက္ခဒီရုပ်နဲ့ဒီနာဖြစ်လာရင်ဒုက္ခပဲမချစ်ဖဲနဲ့ပေါင်းနေကြရတာပဲတင်းနဲ့ဝေဒနာတွေနဲ့ပေါင်းရတယ်တောင်းတဲ့ဝေဒနာတွေနဲ့ပေါင်းရတဲ့အောင့်တဲ့ဝေဒနာတွေ၊ကြိုက်တဲ့ဝေဒနာတွေ၊ကြက်တဲ့ဝေဒနာတွေ၊ပူတဲ့ဝေဒနာတွေ၊အေးတဲ့ဝေဒနာတွေ၊ရိမ့်ရိုင်တဲ့ဝေဒနာတွေဒီဝေဒနာတွေနဲ့ပေါင်းသင်ဆက်ဆံပြီးနေရတာဒီဒုက္ခကြီးများလိုချင်ကြသေးလားဇာနာမှုတွေပြုတ်လိုက်တဲ့လူချမ်းသာလိုချင်တယ်အဲလူချမ်းသာလိုချင်တယ်ဘုရားဘုရားတပည့်တော်မတို့တပည့်တော်တို့ဒါနမှုတွေပြုတ်လိုက်တဲ့အကျိုးအားနဲ့လူချမ်းသာလိုချင်အဲ့ဒါဆူတောင်းလိုက်တာတပည့်တော်တို့ဘုရားတင်းတဲ့ဝေဒနာတွေရရပါလို့ဤအပုံကြီးရရပါလို့အယုံစုကြီးရရပါလို့ဤ
ဒုက္ခသစ္စာကြီးရရလို့ပေါ့ရရပါလို့ဤဘေးတွေဒုက္ခတွေဝတ်တွေရရပါလို့ဤအရှင်ဖျားတင်းတဲ့ဝေဒနာတွေလည်းရရပါလို့ဤတောက်တဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေအောက်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေရင်းရိုင်းတဲ့ဝေဒနာတွေရရပါလို့ဤအရှင်ဖျားပုတ်ရမယ်တရားကြီးလည်းရရပါလို့ဤအရှင်ဖျားပွားရမယ်တရားကြီးလည်းရရပါလို့ဤအရှင်ဖျားအယိုးကြရမယ်တရားကြီးလည်းရရပါလို့ဤအရှင်ဖျားဒုက္ခသစ္စာကြီးကိုရရပါလို့ဤရှင်ဖျားဘေးဒီလည်းရရပါလို့ဤရှင်ဖျားဝတ်ဒီလည်းရရပါလို့ဤရှင်ဖျားဒုက္ခဘေးဝတ်ဓာတ်တွေကိုတောင်းယူတဲ့ခန္ဓာကြီးအနှစ်သာရမရှိတဲ့တရားကြီးဓာတ်ကြီးကိုတောင်းယူတော့ဒီခန္ဓာရလာတော့ကဲဒီဒုက္ခကြီးရပြီကဲတွေ့ပလားဒုက္ခတွေမချိမဆန့်ခံစားရတဲ့ဒုက္ခဝေဒနာတွေယုံနေတာနေဒီယုံနေတဲ့နာလိုချင်ကြသေးလားအဲ့တော့မလိုချင်ကြနဲ့တော့မညာနဲ့ဒီခန္ဓာကိုဒီခန္ဓာညာလို့ရှိရင်ဒီဒုက္ခကြီးရင်ဆိုင်တွေ့အောင်မယ်နောက်အိုဘေးဒုက္ခနာဘေးဒုက္ခသေဘေးဒုက္ခဒီဒုက္ခကြီးနဲ့ရင်ဆိုင်ရကြတယ်အောင်မယ်တခါကြီးတို့အဲ့တော့မလိုချင်ကြနဲ့တော့မနှစ်သက်ကြနဲ့မတာတွယ်ကြနဲ့တော့ဒီယုံနဲ့ဒီနံကိုဒီတဘွားတဲ့ဖြစ်ပေစေဒီဘွားကနေပြီးနတ်ဘွားလိုချင်နတ်ဘွားဖြစ်ပေစေနောက်ကိုဒီလူဘွားကိုမသိနေတော့နတ်ပြည့်၆ဌာကနေပြီးတော့နာဣသာမင်းညလက္ခဏာခံစားတဲ့သဘောသက်သက်ကလေးအေကောဓမောတီအောင်ရှုလိုက်ပြီဆိုရင်နတ်ပြည့်၆ဌာကနေပြီးနိဗ္ဗာန်ထိအောင်သွားတော့မှာဘယ်တော့မှဒီအောက်မသိတော့ဘူးအေကဘိသသောတာပန်ကြီးဖြစ်ပြီစူးစားသရစိတ်တင်ရှင်းစိတ်ကနဲ့နောက်စိတ်တွန်းအယုကြည်ကြည်အေခလူသိရင်သိမသိတရားရဆိုပြီးတော့နိကနေပြီး7မိနစ်လောက်ပဲရှိတော့တယ်စူးစားပါသရာစိတ်တင်ပါရှင်းစိတ်နဲ့နောက်စိတ်တော့ပြက်ချင်းလဲပြက်ရောဆိုပြီးသရာစိတ်တင်10မိနစ်ပဲရှိတော့တယ်ကြိုးစားပါရှောက်မပေးနဲ့တော့ဓမ္မကြီးတွေဓမ္မကြီးတွေမသိနိုင်ဘူးအခုနေသိရင်မြတ်တယ်အခုနေသိရင်နတ်ပြည့်၆ဌာသွားရောလူပြည့်ကြီးမနေခြင်းပါနဲ့အဲလူပြည့်ကြီးနေတယ်တော့သဘုံညာနဲ့ကြောက်ရတယ်ဗျာလာသတ်မှလဲဆိုရတယ်ဗျာဓမ္မအရောင်လဲကြောက်ရတယ်ဗျာအင်းကြီးဝစ်ဖို့လဲပူရတယ်ဗျာအဲအိမ်ဆောက်ဖို့လဲအိမ်နေဖို့လဲပူရတယ်ဗျာအကုန်လုံးပူလောင်နေရတဲ့ဒုက္ခယုံနာဒီယုံနာဒီဒုက္ခကြီးမလို့ခြင်းနဲ့စူးစားရှော့မပေးနဲ့သရာစိတ်ခြင်းရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန့်တဲ့အယုချီချီအေခါလူသိရင်သိမသိတရားရဆိုတဲ့သရာစိတ်ခြင်းပါရှော့မပေးပါနဲ့အခုကလူပြင်းနဲ့နတ်ပြင်းနဲ့လဲနေတာဈေးကုတ်ပြီးတော့နတ်ပြင်းကိုဆွဲတင်တာဒကာကြီးတွေဒကာမကြီးတွေအဲ့တော့ဈေးကုတ်ပြီးနတ်ပြည့်ဆွဲတင်ပါတဲ့သားနဲ့ဒကာမကြီးတွေကမလိုက်ကြဘူးမလိုက်ကြဘူးအဲမလိုက်ကြဘူးဆိုလို့ရှိရင်လဲအဲဘာတတ်နိုင်မလဲဒါကတော့ဈေးကုတ်ပြီးတော့နတ်ပြည့်တင်တာပဲညောင်းလိုက်တာကိုက်လိုက်တာထုံလိုက်တာငါတော့မထိုင်နိုင်ပါဘူးအေးဆိုတာအဲ့ဒါဈေးတော်ကုတ်တော်ကုတ်တာပဲကုတ်ပင်ကုံညာတော်လဲတဲ့ထွက်ပြေးတယ်တော်တဲ့ပုံကူလေနေလားငါလားလှုပ်တဲ့ပုံကနတ်ပြည့်ရောက်မယ်ကျိုးစားဗราစိတ်တင်ရှင်းစိတ်နဲ့နောက်စိတ်တွန်းအယုကြည်ကြည်ရေခံလူသိရင်သိမသိတရားရဆိုလဲဒီစိတ်ကိုထားနီးနေပြီနီးနေပြီအချိန်နီးကတ်နေပြီအဲမချော့နဲ့နော်ဗราစိတ်တင်ပါမလိုတော့ဘူး5မိနစ်သာသာရှင်းစိတ်နဲ့နောက်စိတ်တွန်းအယုကြည်ကြည်ရေခံလူသိရင်သိမသိတရားရဆိုပြီးတော့ဒီစိတ်ကိုတင်း9မိနစ်ကြော်ကြော်ပဲရှိတော့တယ်တက္ကမကြီးတွေတခါတည်းကိုမနေမလားတခါတည်းသရာနဲ့ပေးနေတာကျိုးစားလှမပြင့်နဲ့တော်မပြင့်နဲ့နာတယ်လို့မသိနဲ့နာဣသာမင်းညလက္ခဏာအတုပါဤလက္ခဏာအဲ့ဒီလက္ခဏာနှစ်ပါးကိုလိုက်လက္ခဏာနှစ်ပါးလိုက်ရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်သိရင်လည်းသိရောအယုတ်ကြည်ကြည်အေးခါကပြက်ချင်းလည်းပြက်ရောဆိုတော့ဒီစိတ်ကိုထားမချော့နဲ့နော်သိရင်လည်းသိရောလို့ဆိုပြီးဒီစိတ်ကိုထားအဲရုပ်ပြက်ကြီးမြင်နေတဲ့ပုံကရုပ်ပြက်ကြီးမပြောက်စီနဲ့ဘယ်လိုပြောင်းပြောင်းပြီးတော့ပြက်တယ်လဲဆိုတာသဘောလေးကိုကြည့်နာဣသာမြင်ညလက္ခဏာလိုက်နေတဲ့ပုံကဘယ်လိုခံစားတယ်လဲတကောလုံးဖြတ်ရှုအဲတကောလုံးဖြတ်ရှုလိုက်တဏှာနဲ့မရှုနဲ့တဏှာလည်းရှုရင်ဥပါဒါဖြစ်သွားတဏှာလည်းမရှုနဲ့အဲတကောလုံးဖြတ်ရှုလိုက်တင်တာလည်းခန်းစားတောင်းတာလည်းခန်းစားထုံတာလည်းခန်းစားအောင့်တာလည်းခန်းစား
家他来看他不他来看他一他来看他弄他来看他又他来看他那一三年年来看他看他的怎么领悟德国龙骗术来家德国龙骗术等你压这么修呢哎他三三奥路的卡的谁你变变你的等你压这修来用五百两片多吗德国龙骗术来用南卡纳西吗没笑呢呢哎呦姐姐一看路的人怎么的一点呀第四股他笑嘛变呢阿杜巴来看他面呢不过阿杜巴怎么我记没表说的呢谁呢来记阿杜巴这样面嘛等他这样那帮位嘛为了那那一把年年来看他看他的怎么里来你那个集体费用没心里的那边敲山都压的阿贝的阿罗贝米就是啊大家们都谁呢阿杜巴妙计阿杜巴面露些人来看猫看着你这不阿的说阿人压的嘛多阿人的路线干嘛给你那些路线那边敲山过地面那么一点呢这看着这被阿种冲冲的看啥这个马鸡里个人拿啥去法呗这个马鸡里个人拿啥去呗这个阿鸡里个人拿什么阿姨就来人这个马鸡里个人这个阿鸡里个人拿什么去好像那就找不得那怎么一条来这个阿姨的那怎么那没嘛别做啊这个阿姨的那咋就来那咋去哟好的这个阿姨的骗他娘的那怎么骗他娘的我想知道那怎么一条嘛我就是他家弄这个阿姨的来看他喵那一来看他被路看他的来说怎么你不来呢就是他吧他这些嘛谁谁能闹谁多嘛哎呦姐姐一看路的人怎么的地下呀说的第四股差吧笑嘛别玩的哪们那边去了这样的家伙不啊哭这个这个妈妈那边敲山的路边的来你的没来你们了没来你的不过的我看他们将来看都找到了路边一年的找家不要家们回的片们外的片们暖的片们这的片们哪里杀他的阿姨的这啥的啥的阿姨的这啥的也不留了有人呢这个呢我这个呢把这有人呢哎呀你啥的那个都那地都那地说有那么一面尿那尿的盖着那么才能把不说哎呀哎你这地别的也别杀我们把有有钱杀你的哎呀弄家飞路标了没里面的标我们标不飞路得来杀开呀马走路哪里个别杀我们我这个变杀我们这这个变杀我们跟哪里个来叫我利用们白过年没有们哎你路密码说路这个阿的妈的啊别妈看比了啊让我拿昂的卡的啊你别比了别你的妈这个阿的妈别个咱们心里心里的把他们就是大家这是阿姨记得先生的脑子中飞人来飞哟！哎呦，姐姐一看路飞人飞没飞的呀呀，说的第四股差，笑我飞呢，飞来没飞哪一步？这押金人没飞跑步呀，拿来查干的查贼体机摔你喽！第二摔你叫我百里把身下了，他押金股东押金下了对面看他们下来了，鸟来查干的查冲来查进来查不来查，俺都没看哪一步，俺都没进哪一步，俺个腰杆骗你的是吧？哎，看他一下你。不要个看他们家来的哪来没铺的住来没铺的阿杜巴这样鱼的来没洗锅没洗包没洗的阿包鸡的阿多鸡的阿油煮鸡的阿那啥呀没洗的这样鱼的他们表的不要个没家来的阿库罗哪来家阿包啊哪来阿其实弄阿盖的说阿他家的阿他亏的片嘛我的片嘛暖的片嘛这的片嘛包括的家来包括的哪来没看的嘛我哪个叫个的细节阿他看他家的不要表的就是今天包括这个地方啊老你也喊他老你啊哪个老你他哪个老你我打扮老你我打扮你的他哪个你的啊哪个你的也喊他你的也喊他妈你的吧不要给就是大家谢谢你的脑子中这里路的走门的走门的逼到没逼到没他哪这些走门的一排去了的在这里路到的没想的呢都没那天讲到的这场记录没这场八十米出来了这边四十满到四十说来呢
ိမ့်ချာမပြေမဲနဲ့ထားသွားတော့ဘယ်လိုသိမ့်ချာမလဲကဲအရေးကြီးဆုံးကိုနိုင်ကြုံပြီးသင်းဆရာတော်ဒီမှာကော်မှုလာပြီးတရားပြတယ်တရားပြတဲ့အချိန်ခါမှာကျုပ်တော်ဒိဋ္ဌံပေးလိုက်တဲ့ဥစ္စာဒိဋ္ဌံမပြေမဲနဲ့ထားပြီးပြန်ပါတယ်ဒီလိုဒိဋ္ဌာမလားဒိဋ္ဌံမပြေမဲနဲ့ထားပြီးတော့ကျုပ်တော်ပြန်ခဲ့ပါတယ်ဒီလိုသစ္စာမှဒီလိုသစ္စာဆုံးမှပဲဒိဋ္ဌံမပြေမဲနဲ့ထားဒိဋ္ဌံပြည့်တဲ့ပုဂ္ဂိုလ်ကတော့မှန်သောသစ္စာဆိုနိုင်တယ်။တရားတွေနဲ့တည်းကယ်လိုက်မယ်။ကကြီးသုံးပါးကျော်လိုက်မယ်။ရန်သူမျိုး၅ပါးလွတ်လိုက်မယ်။ဒိဋ္ဌံပါရမီပြည့်တဲ့ပုဂ္ဂိုလ်ကဲဒုက္ခဝေဒနာကုံဆုံးတဲ့ပုဂ္ဂိုလ်ဒိဋ္ဌံပါရမီပြည့်ဝပါပြီ။တော်မယ်ဆိုရင်တော်နိုင်ပါပြီ။ဝေဒနာမကုံဆုံးတဲ့ပုဂ္ဂိုလ်ပြင်းပြင်းလေးကျူတဲ့ပြီးတော့ဝေဒနာကိုဝါရောဓာတ်နဲ့ပြင်းပြင်းထန်ထန်လေးတိုက်ပြီးတော့ဝေဒနာချုပ်ပြပါတော့ဝေဒနာကုံဆုံးတဲ့ပုဂ္ဂိုလ်ဒိဋ္ဌံပါရမီကြီးအောင်ပါပြီတော်မယ်ဆိုလဲတော်နိုင်ပါပြီနောက်အရေးတစုံကိုနိုင်ကြုံလို့ရှိလို့ရှိရင်မှန်သောသစ္စာလွယ်ဆိုနိုင်ပါပြီ